ဒီကနေ့သာသနာတော်နှစ်2556ခုနှစ်ကောဇာတကရ1324ခုနှစ်ဒုတိယဝါဇုလတိကျော်10ရက်ခရစ်နှစ်2012ခုနှစ်ဩဂုတ်လ12ရက်တနင်္ဂနွေနေ့နာနဲ့ဘိန်းအချိန်ကာလနေ့ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဟဲဟုမြို့လေသာကျောင်းတဲ့အတွင်းရှိမူကိုဝိပဿနာဓမ္မရိပ်သာအောင်ဓမ္မမင်္ဂလာအောင်မင်္ဂလာဓမ္မယုံတွင်ပြုလုပ်ဆင်းရဲခြင်းမအပ်သောခြေခံဝိပဿနာဆယ်ရက်အလုပ်ပေးတရားစခန်းပွဲဤခုနှစ်ရက်မြောက်နေ့ဖြစ်ပါတယ်တရားကဘာမှမဟုတ်ရသေးဘူးခုနှစ်ရက်ရောက်သွားခဲ့ပြီအဲ့တော့ဦးဇင်းတို့ဒီမှာခြေခံဆိုတာမဟုတ်ဘူးဆရာတော်ကြီးရဲ့ဟောကြားအပ်တဲ့လမ်းညွှန်အပ်တဲ့ရှိကိုဥဒတ်တဲ့သောတာစီဖို့အောက်ခြေရင်းခံလေးလို့အခြေခံလို့ဆိုတယ်မဟုတ်ဘူးဆရာတော်ကြီးဟောကြားတဲ့တရားတွေကအလွန်အလွန်မြင့်နေလွန်းတဲ့အတွက်နောက်ကလိုက်တဲ့ပုဂ္ဂိုလ်တွေတမန်ညာနဲ့လိုက်နိုင်တဲ့အစွမ်းအမ်းရှိခေါ်တဲ့အခါမှာနားလည်တယ်လို့ဆိုပေမဲ့အထောက်တဲ့အချိန်ကကြတော့အခက်အခဲတွေအများကြီးတွေ့ရတာဦးဇင်းတို့ကိုယ်တိုင်အားထုတ်ခဲ့လို့သိတယ်။ဒါကြောင့်အောက်မှာအခြေခံပေးဖို့လိုတယ်ဆိုပြီးတော့ဦးဇင်းတို့အခြေခံရတာကတော့ကာယ ानु ပတနာအနေအချင်းအခြေခံပေးလိုက်။ဟိုဥဆုံးကတော့ဥဆုံးခုနှစ်ရက်မြောက်နေ့ကျတော့ပဋိစ္စသမုပ္ပါပြမယ်ဆိုပြီးတော့ခုခုနှစ်ရက်မြောက်နေ့မှာဥဆုံးတို့ကာယ ानु ပတနာရဲ့အပိန်းပြောတဲ့နဲ့အတိန်တာအထိမကုံသွားဘူးဖြစ်နေလို့အဲ့ဒီပြောတင်ပြောထိုက်တာလေးတွေကျန်နေသေးတယ်ကံဒီနေ့ပြိဿသမုပ္ပါမပြနိုင်မနဲ့ဖာမှပြအခြားခြားသောကမ္မထနာစရိယဆရာတော်တွေကနေပြီးတော့ပြိဿသမုပ္ပါကိုရှင်းဥစွာပြဥစဉ်တို့ကြတော့ပြိဿသမုပ္ပါကိုနောက်မှပြတယ်ဆိုတော့ပြောင်းပြန်ကြည့်ဖြစ်နေတော့ဓမျိုးကြီးခုလူခုလူနဲ့နေမှာတော့အမှန်ပဲအဲ့တော့ဘာလို့လဲဆိုရင်ဒီပြိဿသမုပ္ပါဆိုတာစိတ်ဓာတ်နုပတနာရှုတဲ့အချိန်ကကာလမှာလိုအပ်တယ်ပရိစ္ဆသမုပ္ပါနဲ့အခြေခံရမှလည်းမှန်တယ်။ဘာကြောင့်ပရိစ္ဆသမုပ္ပါကိုကြားရလဲဆိုရင်ပရိစ္ဆသမုပ္ပါကိုကြားရခြင်းအကြောင်းကဆရာတော်ကြီးရဲ့ရည်ရချက်ကဒိဋ္ဌိကွာဒိဋ္ဌိကွာဖို့ဆိုတာကဒိဋ္ဌိမှဒီနေ့တုန်းကဦးဇင်းတို့ပြောခဲ့တယ်ဦးဇင်းတို့ပြောခဲ့တဲ့အထက်မှာနည်းနည်းပါးပါးပဲပြောသွားခဲ့ရတာပါ။များများစားစားပြောခွင့်မရလိုက်ပါဘူး။အချိန်တိတ်တူလုံးတော့။အဲ့ဒီတော့ကဒိဋ္ဌိမှန်သက်ကာယဒိဋ္ဌိသတ္တရဒိဋ္ဌိဥစ္စေဒဒိဋ္ဌိဆိုပြီးတော့၃မျိုးရှိတယ်။အဲ့ဒီ၃မျိုးရှိတဲ့အထက်မှာစိတ်ဓာတ်ဥပဒနာကိုပြတော့မယ်ဆိုရင်သတ္တရာဒိဋ္ဌိနဲ့ဥစ္စေဒဒိဋ္ဌိကွာဖို့အတွက်ဟောဒီပဋိစ္စသမုပ္ပါနဲ့မှခွာလို့ရတယ်ပဋိစ္စသမုပ္ပါမပါဘဲနဲ့သတ္တရာဒိဋ္ဌိနဲ့ဥစ္စေဒဒိဋ္ဌိကိုရှင်းအောင်ခွာလို့မရကာယ ानु ပဒနာရှိတဲ့ပုဂ္ဂိုလ်များမှကြတော့အဲ့ဒီဒိဋ္ဌိ၃မျိုးရှိတဲ့အထက်မှာတက္ကရာဒိဋ္ဌိခွာယုံနဲ့လုံတော့တယ်ကြာယောဂီတို့တက္ကရာဒိဋ္ဌိတစ်ခုခွာပြီးတော့ခန္ဓာကအဖြစ်အပျက်တွေကိုဆက်တိုက်မင်းလာတယ်ဆိုရင်ဖြစ်ချင်းကိုမြင်လိုက်တာနဲ့ပဥ္စေဒဒိဋ္ဌိဆင်ပြီးသားဖြစ်တယ်ပြည့်ချင်းကိုမြင်လိုက်တာနဲ့သတ္တရာဒိဋ္ဌိဆင်ပြီးသားဖြစ်တယ်ဒီလိုရှိတာအာယနုပသနာဆိုတော့ရှိတာကိုကြည့်ရတာကိုအရှုခံကရုပ်တရားအရှုညာကနံတရားဆိုတဲ့အချိန်ခံကြတော့အဲ့ဒီအရှုခံရုပ်တရားကိုအရှုညာနဲ့ကြည့်တဲ့အချိန်ခံကြတော့ဒါလေးတွေကြည့်ပြီးတော့မှသောတာပတ္တိမဲ့လို့ဆိုတာဖြစ်သွားနေစရာအကြောင်းရှိတယ်။သက္ကာရဂါမိမဲ့အထိကြောင့်ဖြစ်နေ
တလူလေးရှိသေးရောအေးအနာဂါမိမက်တို့အရဟတမက်တို့မျက်မှောက်ပြုဖို့ဆိုတဲ့အနေအထားရောက်တဲ့အခါကျတော့တတ္တရဒိဋ္ဌိနဲ့အုပ်စိတ္တဒိဋ္ဌိအဲ့ဒီနှစ်ခုကိုရှင်းရှင်းလင်းလင်းရှုသိနိုင်တဲ့စွမ်းအားမရှိဘူးဆိုတော့အနတ္တဉာဏ်မထင်ဘာလို့လဲဆိုတော့အရှုခံလဲနာအရှုဉဏ်လဲနာစိတ်တဏှုပတ္တနာမှာဒီလိုလာတာကိုအဲ့ဒီတော့နာနာအချင်းချင်းရှုရတော့မယ်ဆိုရင်တော့အရှုခံလဲနာအရှုဉဏ်လဲနာဆိုတော့အဲ့ဒီအရှုခံအရှုဉာဏ်တို့ရဲ့နံတရားကိုတတ္တတဒိဋ္ဌိနဲ့အုပ်စိတ္တဒိဋ္ဌိ꽈နေမှာအရှုခံနဲ့အရှုဉာဏ်ရှင်းတာအဲ့လိုမှမဟုတ်ဘူးဆိုရင်စိတ်တဏှုပတ္တနာရှုရတာဘလို့မှမရှင်းမရှင်းအကြောင်းကိုလည်းသိရှိပြီးတော့မှမရှုနိုင်ဒါတော့အဲ့လောက်ထိကြမြင်သွားတယ်အခုပြောတာတော့မှယောဂီလူနာဝေးလေလေဖြစ်သွားတခြားအတော့ပြောနေတော့နဲ့ဟုတ်လားအဲ့တော့နားလဲရတာအမတန်ခက်တယ်ဆရာတော်ကြီးရဲ့တရားတိတ်မြင့်နေတို့အောင်တော့တိတ်တိတ်လေးနဲ့မီးနေမင်းဒီအမတန်မြင့်နေဘလို့မြင့်တယ်လဲယဟန္တာဖြစ်အောင်ဟောတဲ့တရားကိုတူတူတူရသောတာပန်လည်းမဖြစ်သေးသက္ကရကံလည်းမဖြစ်သေးအနာကံကအနာကိုမစော်သေးအဲ့လိုဆိုတော့အဲ့ဒီဆရာတော်ကြီးတရားကြီးနဲ့သူကနေပြီးတော့ဆရာတော်ကြီးတရားကြီးနဲ့ဗန်းစားတဲ့အချိန်ကကြာဆရာတော်ကြီးကတော့တက်ကတူဆရာကြီးဖြစ်လို့မူလာတန်းပြရတာတော့သူစိတ်မရှိတော့ဘူးအဲ့ဒါကြောင့်မလို့တနည်းအားဖြင့်သူကိုယ်တိုင်ကလည်းပဲဘဝတစ်လျှောက်လုံးမှာဒီပရမတ်နဲ့ပဲကျဆင်းလာတယ်30အနှစ်30လုံးလုံး session နဲ့ကလေးကအဘိဓမ္မာရေပို့ချပြီးတော့မှဗရမတ်နဲ့ကြက်စမ်းလာတဲ့စွမ်းအားကိုမြင့်ထမ်းပြီးဖြစ်တဲ့အတွက်ကြောင့်တရားလောက်သွားပြီးတော့အထောက်တဲ့အချိန်မှာစိတ်တဏှုပတနာနေစတင်ပြီးတော့ရှုနေတဲ့စွမ်းအားရှိတူတူတူကြတော့သွားချင်ရင်သွားလာချင်ရင်လာမေးမေးလျော့လျော့ပေါ်ပေါ်ဆဆရုပ်ဘာကြောင့်မသိနာမ်ဘာကြောင့်မသိခန္ဓာဘာကြောင့်မသိအယတနာဘာကြောင့်မသိတာကြောင့်ဘာကြောင့်မသိအဲ့ဒါကိုစိတ်တဏှုပတနာသောရှုတော့ဘယ်နဲ့မဖြစ်နိုင်ဘူးအဲ့ဒီကစနော်ဘုရားတိုင်လောက်ခဲ့ပြီးပြီလောက်တော့ရှုပ်နေမှရှိတယ်အဲ့ဒါကြောင့်ကာယ ानु ပတနာကိုချေခံပြီးတော့ဥယျာဉ်တို့ကနေပြီးတော့ဒီမှာအချေခံလို့ပြောတာမုဂုတ်ဆရာတော်ကြီးရဲ့ဟောတဲ့တရားပြတဲ့နိလန်းတွေကိုအာထုတ်တာလို့အချေခံပြီးတာနော်အမေဒီမှာခုနှစ်ရက်မြောက်ရောက်သွားပြီဖြစ်တဲ့အတွက်ကြောင့်ဒီမှာဦးဇင်းတို့စဉ်းစားကြည့်ပါလေမနေ့ကလာတရားဘာမှမဟုတ်သေးဘူးအမေခုနှစ်ရက်အစားတော့သူတို့ခုနှစ်ရက်လာလျှောက်လာလျှောက်တဲ့အချိန်ကလက်ခံမယ်ဒီနေ့ဆိုပြီးပြီလေကိုတရားဘာမှမဟုတ်သေးဘူးညလည်းအတင်အဆက်တဲ့ပြိတ္တတွေကိုဦးစားပေးပြီးပြုပြင်တရားတွေဟောနေရတာကိုဝိပဿနာဟောရင်လည်းဘူးလာမှာမဟုတ်ဘူးအဲ့တော့အပြင်းလာတဲ့လူကညတော့သူတို့ဦးစားပေးရတာကတကြောင်ပေါ့လာတာမလာတာတော့အဓိကမဟုတ်ပါဘူးသူတို့အတွက်အသုံးဝင်တာမဝင်တာဦးစင်းတို့ထက်တတ်ပါလေမှန်ပါဗျာဟိုဟောတာသူတို့အတွက်ဓမ္မရှိမှသူတို့အတွက်အသုံးပြုလို့ညမှာဟောဟောသလိုအသုံးပြုလို့မရဘူးဝင်နေရမှထည့်လို့မရဘူးစာထည့်ရနေရှိတဲ့အတိုင်းကျုပ်သွားကလင်ပေါ်ဆင်းသွားပြီးသွားနာလကောင်းလားကောင်းတယ်ဘာဟောသွားတော့မသိဘူးဆိုတော့အဲ့လိုမျိုးဖြစ်ချောင်ဘူးလားနော်ဟောဟောသားတလောက်ပြီးသွားမှာဒီသိင်းကျင့်နိုင်မှာအဲ့ဒါမှအကျိုးရှိဟလားအခုအချိန်သိမ့်ချန်တော့ကျူစားပြီးတော့လောက်ကြဘဝဒီတပြည့်ပြည့်နဲ့အချိန်တွေကဂုံဆုံးလာခဲ့တာကြည့်ခုနှစ်ရက်ဘာမှမဟုတ်ဘူးပဲခဏလေးပဲအဲ့ဒါပြီးဆုံးသွားအဲ့ဒါလို့ဆိုတဲ့အခါကျတော့ဘဝကြီးကဒီကုံလုံသွားတဲ့အချိန်ကာလကိုလည်းပဲနောက်ထပ်တစ်ခါပြန်လဲပြီးတော့ဘာနဲ့မှအစားထိုးလို့မရပိဆံနဲ့လည်းပေးလို့ဝယ်လို့မရ၊ဆွေနဲ့လည်းဆက်ဝယ်လို့မရ။ဘုံလုံးသွားပြီးတဲ့အချိန်ကာလကိုဘာနဲ့မှလဲလေလို့မရသလို။ဘုံလုံးသွားပြီးတဲ့ဘဝကိုလည်းဘာနဲ့မှပြန်ယူလို့မရပါဘူး။တနေ့တုန်းကစကလုံးတစ်ခုလေးအစပြုပြီးတော့ပြောမိပါတယ်။မပြည့်စုံလို့ထပ်ပြောရတော့။အဲ့တော့ဘဝနဲ့အချိန်နဲ့ဘဝဆိုတာတစ်ထပ်ထည့်တွဲဆက်ဘလုံးမှခွဲခြားလို့မရအောင်ဒ
တွဲဆန့်နေတယ်အချိန်ကိုနည်းနည်းလေးအလဟတာဖြစ်အောင်လုပ်ရင်ဘဝလေးနည်းနည်းချုပ်လိုက်တာပဲအချိန်ကိုအလွယ်ဆုံးသာလုပ်ရင်ဘဝကိုအလွယ်ဆုံးသာလုပ်ရရောက်တယ်အဲ့တော့ဒုဘဝကရက်ဒီနေတဲ့အရာအချိန်နှိမ်မှာပြီးတွင်နေမှာဝိပဿနာဉာဏ်နဲ့အသေးချာကြည့်မယ်ဆိုရင်မိနှဲတိုင်းစက္ကန့်တိုင်းတစ်ဖြတ်ဖြတ်တလတ်လတ်တလုံးလုံးတရွရွတ်မနာမနေပြီးနေတာအချိန်နှိမ်ပြီးဝိပဿနာဉာဏ်မရှိသေးလို့မနေ့ရလဲဒီတင်းတင်းခုနေ့ရလဲဒီတင်းတင်းနောက်တနေ့လဲဒီတင်းတင်းဖြစ်အောင်မှာပဲလို့ထင်နေငယ်တော့လဲဒီတင်းတင်းကြီးလာတော့လဲတင်းဒီတင်းတင်းပဲဦးလဲဒီတင်းတင်းပဲထင်တာမဟုတ်ဘူးအဟောင်းနဲ့အသက်တည်းစက္ကန့်လေးမှပြောင်းလဲဘလောက်ကြည့်ပြောင်းလဲနေတယ်လဲဆိုတဲ့အခါကျတော့ရုပ်ရဲ့ပြောင်းလဲပုံဟာဟောသလိုလက်ဖြောက်တစ်ချက်တီးတဲ့အချိန်မှာကတိ9000ပြောင်းလဲနေတာခန္ဓာထဲမှာအဟောင်းနဲ့အသက်ရနော်အဲ့ဒီနန္တရားရဲ့အဖြစ်အပျက်တွေကြတော့ဘလောက်ပြောင်းလဲနေသလဲဆိုနန္ဂတိတသိန်းအလောက်ကြီးကြောင်းပြောင်းလဲနေတာတစ်ဖြတ်ဖြတ်တလလနဲ့မင်းနေတဲ့စက္ကန့်လေးပြီးသွားနေတာခန္ဓာဟောင်းပြက်လိုက်တစ်ဖြစ်လိုက်ဟောင်းပြက်လိုက်တစ်ဖြစ်လိုက်ဆင်းဆက်ဒါကြောင့်မိမိတို့ရဲ့ရုပ်ခန္ဓာကိုကြည့်ဖို့ငရားကနေကြည့်လာတဲ့အပြင်ပဟိတရုပ်တွေဘယ်တူတော့တယ်လဲတွေ့ရလားတူတော့ဘူးဈာမာတဲ့ရုပ်နဲ့မဈာမာတဲ့ရုပ်နဲ့ဘုံမတူဘူးဝမ်းသာနေတဲ့ရုပ်နဲ့ဝမ်းမသာတဲ့ရုပ်နဲ့ဘုံမတူဘူးပလင်ဘောကဘုန်းကြီးတရားဟောတာဒီချာကဲခဘောဓမ္မနဲ့နဲ့ဓမ္မနဲ့တူရဲ့လားအမဓမ္မနဲ့ဓမ္မနဲ့ကျတော့မဟာကရုဏာရှင်ယောဂီတွေဝမ်းသာဟောပြောပြောပြတတ်တယ်နော်ဓမ္မနဲ့ဓမ္မနဲ့လည်းထမောပါလားဟောဘုန်းကြီးဘယ်လိုဘုန်းကြီးတော့မတူဟုတ်လားတူရဲ့မဲတူလို့တော့ပြောင်းလဲနေလို့မတူတာဘောအဲ့မိမိရဲ့ဘဝဟာလည်းအစဉ်သဖြင့်ကြောင်းလဲပြီးသွားပဲရှိကိုပြီးသွားနေတယ်လေဆိုရင်ဥရရှိပြီးနေတာမာရရှိပြီးနေတာတုတ်တန်မရော့ရောက်ပြီးနေတာဒီတဲ့ရှိပြီးသွားနေတဲ့ဘဝကြာတဲ့မှာအတိညာတော့ထုံထားနေတဲ့အခြေချင်းရှိရမယ်ဗျာဟုတ်လားဘာတွေတော့ပြောသမောင်းပြီးသွားနေတဲ့ကြားထဲမှာအတိညာတော့ထုတ်ယူထားနေတဲ့အခြေချင်းရှိရနေစဉ်နဲ့အမြဒီခန္ဓာကိုယ်ကိုကျွေးပေးနေတာမွေးပေးနေတုတ်ပင်ပေးနေတာရှင်းလင်းပေးနေအချိန်လေးပြုစုပေးနေလူနာတယောက်လေးကိုဆောင်ရှောက်ပြီးတော့ပြုစုရတယ်လို့ပဲရုပ်ပြီးတော့အချိန်တိုင်းအချိန်တိုင်းသွားပေးရတာနဲ့လာပေးရတာနဲ့ထိုင်ပေးရတာနဲ့ထားပေးရတာနဲ့လျောင်းပေးရတာနဲ့ညောင်းဆံပေးရတာနဲ့စားလိုက်စားပေးရတာနဲ့တောက်ပေးရတာနဲ့ယူခြင်းယူပေးရတာနဲ့ပေါက်ပေးရတာနဲ့အမအလုတ်အတော်ရှုပ်တဲ့ခန္ဓာဆုပ်အမဒီအင်တာရှုပ်မရှုပ်လားရှုပ်ဒီကလုံးဒီနေ့မှထွက်ပါအစဒီယုတ်ကြီးလေဒီဇာကလေးကသွက်ထင်ရှုပ်ပုံမှာဆိုလို့တဖြည်းဖြည်းနဲ့တက်သွားတာဒီကလုံးနေနော်အဲ့ဒီတော့ရုပ်တရားဒီလိုကလုံးသပြောတော့နောက်ချမထိတော့တမာတိအရှိမနားထောင်လို့ရတယ်ကလုံးဉာဏ်ရှိမှသိနိုင်တဲ့စကားလုံးတမာတိတဲ့ဉာဏ်လေးမှမရှိဘဲနဲ့ဒီစကားလုံးကပြောတဲ့လူအယူချင်ထင်တယ်။ကိုယ်ရင်ယူနေတာတော့မသိဘူး။ဟုတ်လား?အဲဒီကနေစဉ်နဲ့အမြတ်တို့စောင့်ရှောက်ပေးနေရတာပြုစုပေးနေရကြွေမွေးပေးနေရလောက်ကင်ပေးနေရတာစောင့်ရှောက်ပေးနေရတာအားလုံးလက်ရဲလို့မရှိဘူး။အဲ့တော့သူယောဂီတွေကနေပြီးတော့ဒီလိုဖြစ်အောင်ဒီလိုမြင်အောင်ဒီလိုကြည့်အောင်
ကြည့်မှဒီလိုသိနေတာလို့အဲ့ဒါမှလည်းကြီးသွားနေတဲ့ဘဝကြားထဲမှာအတိညာထုံယူတာပဲသဘောပေါက်တယ်မလားဘဝလိုတာကြီးသွားနေအချိန်လေးစက္ကန့်လေးမိနစ်တိုင်းကိုကြီးသွားနေတာဖြစ်လို့ဘဝအချိန်တိုက်တူတယ်ရှိနေတယ်ခဏခဏပြောတဲ့ဦးဇင်းတို့ဖူလေးပြောဘလောက်မှမနေရသေးဘူးဒါပေမဲ့ဘလောက်မှနေဖို့မကြောက်ဘူးမကြောက်ခင်သေးတော့မှာသူတဘဝလုံးမှာမှမြမအတက်သုံးခါရှုတာတော့ပဲရှိတယ်မြမရဲ့ကဘာပေါင်း74000အတက်ရှိတာကဘာနဲ့ရှိဘူးသူအနစ်တရားပြည့်အောင်ရှင်မနေနိုင်ခွင့်မှမရှိပဲခဏလေးကြားတယ်မှာခဏလေးသာသနာနဲ့လာကြုံလာအကြုံကြိုက်တဲ့ဘဝလေးကိုနည်းနည်းလေးမှအလားအတာမဖြုံးပြန်ဘူးဒါကြောင့်ဦးဇင်းတို့ချောင်းမနေလဲအချိန်ကိုအလားအတာမထောင်ဒီမှာလာလည်းပဲဧည့်သည်ဧကံချင်းမရှိမလာခဲ့နဲ့ဧည့်သည်ဧကံကိုလာတာမဟုတ်အလုံးလုံးကိုလာလုံးလုံးကိုလာတာဖြစ်တော့အဲ့ဒီမှာမလုံးလဲဆိုအလုံးပဲလုံးပေးရစီဒီလိုပြောထားတယ်ဘဝတခြားလုံးသံသရာတခြားလုံးပြောခဲ့ပြီးပြီးဆိုခဲ့ပြီးပြီးဘာမှလည်းအရေးလည်းမရအဖလည်းမရပြောင်းပြန်ပြောင်းပြန်နဲ့ဒါပဲပြန်ပြောကနေကြဘာမှမထူးစကားပြောမှုနဲ့အချိန်မကုန်စေဘူးအဲ့တော့ဘာလဲဘို့ဘို့အချိန်ကိုတံမိုးထားအချိန်မကြံတော့ဘူးဘယ်နဲ့ကြံတော့နောက်ထပ်3ရက်သုံးရက်ကများအဲ့ဒါလောက်အားရှိနေမထင်နဲ့ဦးဇင်းတည်ပြီးသားရှေ့ရက်ပုံအိမ်ရောက်သွားပြီဆိုင်ဆယ်ရက်ဆိုင်ရှေ့ရက်လောက်ပဲအခွန်အားရှိစိတ်ကကိုဒိတ်ထံထားသလောက်ကံပထားသလောက်အပြည့်အဝမရဘူးဟုတ်မဟုတ်ဆိုတာမိမိတို့တရားထိုင်နေတဲ့အချိန်မှာကြည့်သိတာပဲတဏှာကြီး45မိနစ်ဆိုနာယူပဲခုမျိုးကြည့်တော့လားနိုင်ရမကြည့်သေးဘူးလားလူဟုတ်လားဒါပဲလေမမဘုန်းကြီးကြောက်လို့မဖန်ကြီးရပါဘူးဘုန်းကြီးကတခါကျန်အချိန်ကအချိန်ကျမှလာတာမဟုတ်အချိန်မကြလဲလာလာတတ်တဲ့အချိန်ရှိတာဟုတ်ဟုတ်အထောင်းသီးပြီးသားမှလို့အဲ့ဒီမှာဟိုဟိုလက်ချင်မှလာတာသူ့အချိန်နဲ့သူလာရင်တော့ဒီဘုန်းကြီးဒီအချိန်မလာဘူးမလာတော့မှဆွေးလို့ရတယ်နေစီလည်းခုခုကြည့်ရတယ်အဲ့လိုပေါ့အဲ့ဒါဦးကတည်ပြီးသားလေဆွေးတော့လာချင်းကလာတော့တစ်ခါတည်းတရားထက်ထဲဟောခါမှဆွေးလို့နေစီမဖွင့်ရဘူးဒါပေမဲ့စိုက်ကတော့မညံ့တော့ဟိုးထွက်ပြေးဒီထွက်ပြေးနိုင်ပြေးတော့မနဲ့တူပါတယ်ဟုတ်သလားမဟုတ်လား45မိနစ်ပြေးလာပြီးတဲ့နောက်ကိုယ်စိတ်ညံ့သေးလားဗျာဘာကြောင့်မငြိမ်တာလဲဆိုကံပထဆုံးဖြတ်ထားတဲ့အချိန်ရောက်လာတာမဟုတ်လို့နော်ကဲကောင်းပြီတလို့ဆိုလို့ရှိရင်ဒုယောဂီတွေအချိန်ကြံတော့ဘူးစူးစားပြီးအားထုတ်ရမယ်နော်အဲကြိုးကြိုးစားစားဘွားများအားထုတ်ကြဘာမှမလိုဘူးဘုကုန်းဆရာတော်ပြောသလိုသူများထမင်းစားပြီးကိုယ်လောက်လောက်နေတာလူပါတယ်ကြတယ်ပေါ့လားလူပါတယ်ဟောလူပါဆိုတော့ဘာအောင်လောက်တာကိုအရေးကြီးတာပဲအပြင်ကတော့ပါတာပဲအတွင်းထဲအထူးနေမကြိုက်သေးဘူးလူပါဆိုတာဒီလေသာကိုဘာအောင်လောက်တာဒါမှလူပါလို့ခေါ်တာအိုးဟိုဆောင်လေးဒီနကလေးခုနကြောင့်ကလေးဟိုဟိုစင်ကြံဆော့တော့ခုနလူလူဒီနလူလူဖုန်ကြီးကလာလမ်းတင်လာရင်တော့အဲ့ဒါခုနမီလူလူဒီနမီလူလူကမ်းနေတာအတော်ဆိုးတယ်ပြီလေအဲ့ဒါလိလိသာထူနေတယ်အဲ့ဒါလိုမဖြစ်ကြစေနဲ့အလိုမလိုက်နဲ့ယောဂီဆိုတာအလိုလိုက်ရတာမဟုတ်ဘူးနော်ချမကြီးမကောင်းတဲ့လူတော့မဆူလုံးတော့ဥစ္စာတော့တရားတုံးမလုံးနဲ့ချမကြီးမကောင်းတဲ့လူလှုပ်လှုပ်တော့ရှုပ်ရုံနဲ့ရှိတယ်အဲ့တော့ချမကြီးမှမကောင်းလို့တော့တရားဘာမှလှုပ်လို့မရဘူးသူတို့ချမကြီးကောင်းလို့လှုပ်လို့ရနေတယ်လို့ချမကြီးကောင်းတဲ့လူကအဲ့လိုနှလုံးသွင်းတော့ချမကြီးကောင်းမကောင်းရင်လည်းလှုပ်လို့မရတော့ဥရင်လည်းမလုံနဲ့တော့ဒေခနေနဲ့မလုံလို့မရတော့ဘူးအဲ့ဒါအချိန်ရှိသေးတယ်ရှိတဲ့အချိန်လေးအလွယ်ဆုံးသာမလုံချာကျူကျူသာသာပေါ်ပေါ်များများလုံချပါမလူပါဆိုရင်ဘာလုပ်ရမှာလဲဒီလေးသာကိုပေါင်းလို့ရ
ပြိလိသာကိုဘောင်းတော့မယ်ဆိုဂျောင်းကတ်နေရမှာလာကျူစားပြီးလောက်ရမှာအဲ့လိုပဲပေါ့ပြိလိသာကိုတုံးနာမယ်ဆိုတာမြင်းရဲ့စိတ်ငိုင်ကြီးတဲ့စိတ်ကိုကိုကိုအလိုလဲတဲ့စိတ်အဲ့ဒီစိတ်ကိုတုံးနာတာကိုကမလောက်ချင်းချင်းလောက်ချင်းချင်းလောက်တဲ့လို့လောက်ကိုလောက်တုံးလောက်ရမှာလောက်ချင်းမလောက်မယ်ဆိုတော့လည်းလောက်ချင်းနိုင်ရအကောင်တစ်ခုမှမဟုတ်ရှင်းပြလိုက်ဟုတ်လားမဟုတ်တာတည်းကြီးလောက်ရှင်တော့အဲ့ဟုတ်တာလေးတွေမဟုတ်တာလေးတွေကြီးလောက်လာလို့ဟုတ်တာလေးလည်းလာလောက်တော့မယ်ဆိုတွန်းဆုတ်တွန်းဆုတ်နေအဲ့ဒါလို့ကြည့်အဲ့ဒါကိုဘာလို့ ਆ မှာလဲတွန်းလာဘာလို့ ਆ မှာလဲဗျာအေးကဲကောင်းပြီဒီနေ့မနေ့ကနေပြီးဦးဇင်းတို့ပြောခဲ့တဲ့အထက်မှာပထဝီအာဘောတေသောဝါဆက်ပြောသမောင်းပထဝီအာဟောဒေဇောဝါယောအဲ့ဒီထက်ကနေပြီးတော့နောက်ထပ်သုံးလုံးပြန်ထက်အဲ့ဒီသုံးလုံးကဝန္နာနောက်တစ်လုံးကဘာလဲဆိုကန္တာနောက်တစ်လုံးကဘာလဲဆိုရာသဘယ်နှလုံးရှိသွားပြီတော့ရှေ့မှာခြားပြထားတာကိုတဲ့အောင်မရှိတော့ဘူးအခုအလူစေးဘလောက်ရှိတဲ့ဆိုတခါမင်းမမေ့တော့ဘူးအဲ့ဒါဒါကြတော့မြင်အောင်နဲ့မေ့နေဘယ်နှလုံးရှိသွားလဲပထဝီအာဘောဒေဇောဝါယောဝန္နာကံဒါဝဒဩဇာဘယ်နှလုံးလဲဗျာရှစ်လုံးအဲ့ဒီရှစ်လုံးမှာပထဝီကဘာလဲလို့မေးရင်မာချင်းပြောချင်းကြံချင်းလို့ချင်းအဲ့ဒါပထဝီရဲ့သဘောလက္ခဏာနော်နောက်တစ်ခုကဘာလဲဆိုအာဘောဆိုတာကယိုစီးချင်းဖွဲ့စီးချင်းတေဇောဆိုတာကပူချင်းအေးချင်းနောက်တစ်ခုကဘာလဲဆိုရင်ဝါယောဆိုတာကအထောက်ခံချင်းလှောက်ရှားချင်းဒီမှာဝဏ္ဏကန္တရတ္တဩဇာတွေကဘာလားအဲ့ဒီဝဏ္ဏကန္တရတ္တဩဇာဆိုတာကတခြားမဟုတ်ပါဝဏ္ဏကအရှင်နောက်ပြီးတော့ကန္တကအနာရာဇကအယတာနောက်တစ်ခုကပါဩဇာဆိုတာအရှိအစိတ္တမထမထမထစကလုံးလေးခုထပ်တိုးလာဝဏ္ဏကပါတယ်လေအရှင်ကန္တကအနာရာသကအယတာနောက်တစ်ခုကဘာလဲလဲဆိုလို့ရှိရင်ဩဇာကအရှိအစေပတဝီဆိုတာကဒုမြင်တယ်လို့အခဲမဟုတ်ပါမမမမတိတိပုပ္ပလေးအဲ့တော့ဥပမာနဲ့ဦးဇင်းပြောပြမယ်မြင်လွယ်ထင်လွယ်အောင်ဆိုတာဘာယာကျော်ကြီးတစ်ခုပေါ့ဘာယာကျော်ကြီးတစ်ခုဆိုရင်နေတဲ့နေတိုင်းစားနေတာပဲစားတဲ့ဟာဥပမာပေးရတာပေါ့မဟုတ်တဲ့ဟာနင်တို့တက္ကကမတွေစားရည်ဆက်ရည်နဲ့ဥပမာသွားပေးလို့ပဲရမတော့ဘူးမမောင်းတာတာအဲ့တော့နေတိုင်းစားနေတဲ့ဘာယာကျော်ဆိုတဲ့ဟာပထမရှိဦးဆိုတာအဲ့ဒီဘာယာကျော်ကြီးရပဲမောင်းဆိုတာရှိတယ်လေအဲ့ဒီပဲမောင်းကပထပူကြီးပဲပဲမောင်းကအဲ့ဒီပဲမောင်းတစ်ခုတည်းကိုဘာယာကျော်ဖြစ်ပါဘဲမောင်းကိုအမောင်းကြီးကိုနှွန်းနှွန်းညံ့ညံ့တင်တင်မွေ့မွေ့အမောင်းလေးကိုဘာလို့လဲဆိုရင်ဒီဒီမောင်းလာတွေနဲ့မာတွေနဲ့ညာတွေနဲ့ယောနှော့ပြီးတော့မှအဲ့ဒါဘာလို့လို့ဆိုလို့ရှိရင်ရေနဲ့မွေရတာအာဘောဘာနဲ့မွေရတာလဲအာဘောဆိုတဲ့ရေနဲ့မွေနှော့လိုက်တဲ့အခါကျတော့တီတီပွဲပွဲတွေကနေလုံလုံခက်ခဲလေးဖြစ်လာတယ်ပေါ့အဘောပြီးတော့မှအဲ့ဒီမှာမလုပ်လဲဆိုအလုံးအခဲလေးဖြစ်လာပြီဆိုရင်အောက်ကနေပြီးတော့မှဟိုမီးပူလေးမီးအောင်မှတည်ထားတာမီးအောင်မှတည်ထားတဲ့အခါကျတော့အောက်ကမီးရပါလဲဆိုရင်တေဇောမီးအောင်မှပူမီးရနေပြီးတော့အဲ့ဒီအောက်ကမီးထိုးပြီးတဲ့အချိန်ကကျတော့အဲ့ဒီမီးရဲ့အထက်မှာဥကင်းလေးတည်ထားတယ်ရိုင်းလေးတည်ထားပြီးတော့အဲ့ဒီဒေဝိနဲ့မှာအပူတက်လေးဝင်လာဝင်လာတဲ့အချိန်ကကြတော့မဖြစ်သလဲဆိုတဲ့အခါအဲ့ဒီအပူတက်လေးရဲ့အငွေလေးတွေထွက်လာငွေလေးတွေထွက်လာတာကဘာလို့လဲဆိုအောက်ကတုံးကန်ပေးနေတာရှိလို့မီးကိုလေ
တုံးကပေးတာမတူလဲဘယ်စံပြောစံတူတယ်လဲလောကဘာတော့အလုံးလုံးသာအမလေးထမင်းသာတယ်လားစံတဲ့တော့ပြအဲ့ဒီမိဘကနေပြီးတော့အခုငွေလေးတွေတဲနေတာကမတူလဲဆိုရင်အောက်ကဒုံပေးနေတယ်ဝါရောဘသူပါလဲဝါရောအဲ့ဒါဆိုဒီလေးခုဘာရကျော်ကြီးရရှိတဲ့ထဲရှရဲဆိုရင်အဲ့ဒီရှရဲဆိုတဲ့အခါကျတော့အဲ့ဒီထက်ကနေအငွေလေးတွေတက်လာတာကဘာလို့လဲအငွေလေးတွေတက်လာတာကအဲနံပါတ်၁ကဆံမုံကဘာတဲ့တော့ပထဝီအဲနောက်ပြီးတော့မှရေကအာဘောလုံးလိုက်တယ်တောက်ကမိထိုးပေးတာကဒီဆိုအခုဒီအငွေတွေထွက်လာအောင်ဒုံးကံလောက်ရှာပေးနေတာကဝါရောရှိလို့အတွင်းထဲကိုရှိတယ်တုံးထိုးလုံးစော်ပြီးတော့အဲ့ဒီအတွင်းထဲရှိတယ်ဝင်သွားမှာပေါ့ရှိတယ်ဝင်သွားတဲ့အချိန်ကကြတော့အဲ့ဒီမှာပက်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 နဲ့ရှိတယ်ပွတ်တက်လာတာဒါအာဘောရဲ့တတိဝါရောရဲ့တတိတွေပဲရှိတယ်ကပက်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 နဲ့ပွတ်တက်လာတယ်လေဘသူရှိလို့ပွတ်တက်လာတာလဲဝါယောဝါယောဝါယောလေတပရမကဒုံကံပေးလိုက်တဲ့အချိန်ကကျတော့ပပပပနောက်အိမ်ရောက်တဲ့အခါဘယ်ရကြောင်းဟင်းချင်းနဲ့တရားရှိတော်မူတင်ပေးနေတာအဲ့ဒီတက်ကနေဘယ်ရကြောင်းကျက်ပြီဆိုတဲ့အခါကျတော့အနံ့လေးတွေဘယ်ရကြောင်းမှာအနံ့မပါဘူးလားပါတာလားတန်တာအနောက်တစ်ခုကဘာလဲဆိုရင်ဘယ်ရကြောင်းစားကြည့်ဟာဘုရားကြောင့်ကောင်းတပဲဆိုတဲ့အရသာရှာတော်တင်လိုက်တော့အရသာဝဏဝဏဆိုတာဘုရားကြောင့်တစ်ခုလုံးပြောတယ်သဘောပေါက်တယ်မလားအတူအရှင်းတန်တန်နေမရှိဘူးလားအဘယကြောင့်အလုံးကြီးပဲအပြာကြီးပဲဆိုတဲ့ဟာရှိတယ်အဲ့ဒါကအရှင်းနောက်ပြီးတော့ဘုရားကြောင့်အနတ်ကဘလို့ရှိတယ်ဆိုတဲ့အနတ်လေးတွေမပါဘူးလားပါတဲ့အချိန်ကကြတော့အဲ့ဒါကအနတ်ကံဒနော်အနတ်အနတ်စာကြည့်လိုက်တဲ့အခါကျတော့ဘယကျော်ရဲ့အယတာဘလို့ရှိတယ်လို့မသိရဘူးလားအရသာနောက်ပြီးတော့တခါလဲအဲ့ဒီဘယကျော်ထဲမှာဒီစားလိုက်တဲ့အခါကျတော့ခွန်အားတွေမဖြစ်စေဘူးလားအဲ့ဒါဩစာတတ်တတိတွေကြောင့်ဖြစ်တာသဘောပေါက်တယ်မလားတဥပမာပေးတာပါအဲ့ဒါဆိုရင်ဒီဘယကျော်တစ်ခုထဲမှာပဲမိမိတို့စားတဲ့အခါခွဲထုတ်ပြီးတော့ကြည့်လို့ရတယ်။ခွဲထုတ်တော့လို့အသေးစိတ်ခွဲမှညံဖြစ်တယ်။ပြောစမ်းပါလေတော့။ညံဆိုတာအသေးစိတ်တိတာကိုညံလို့ခေါ်တာ။ယောဂီတို့အနေနဲ့မိမိတို့ရဲ့ဘာလုံးနေတာလဲမိမိအခုလာလို့တာညံဖြစ်အောင်လို့။ညံဖြစ်အောင်လို့လုပ်တယ်ဆိုတော့အရာရာတွင်မှခွဲချမယ်စစ်စစ်စူးစမ်းလိလာအကျိုးတွေ့ရင်အကြောင်းစာပြောစမ်းပါလေတော့ဘာရကျော်လေးတစ်ခုကိုနောက်ချောင်းပြန်ပြီးတော့စဉ်းစားကြည့်လိုက်ပေါ့စမ်းပြီးတော့ဘာရကျော်လေးတစ်ခုကိုဖြစ်ဖို့ဆိုတာဒီအကြောင်းရှိပါလုံးပေါင်းစည်းထားပါလားအဲ့ဒီအကြောင်းရှိပါကပထဝီပြောပြောပြောဝဏ္ဏကံဗရဗဩစာဒီရှိခုစလုံးဟာခွဲလို့မရဘူးဒါတွေတွဲဆန်ရုပ်တစ်ခုဖြစ်တင်းဖြစ်တင်းဒီအဲ့ဒီဟာကိုဘလောက်သေးတဲ့ရုပ်ပဲဖြစ်ဖြစ်မြေမုံတစ်ခုထဲမှမှမှဒီဟာဒီအလုံးပါဝင်ပြီးသားမိမိတို့ရဲ့ခန္ဓာကိုယ်ကိုလည်းပြန်ပြီးတော့ကြည့်လိုက်အောင်ကြည့်လိုက်တဲ့အချိန်ကကြတော့ဟောဒီရှင်းပင်တန်တန်ပုံဟာနမိတ်တွေနင်းနေတယ်ဆိုတာရှင်းတင်တန်တန်ပုံဟာနမိတ်ကိုအသေးအချာခွဲခြားပြီးကြည့်ရကြည့်လိုက်တဲ့အချိန်ကကြတော့ဗထဝီလေးတွေမုံမုံမောမောလေးတွေကိုပေါင်းစားထားတာဟုတ်မဟုတ်ကုံလုံးရှာတော်ကြီးအရင်တော့သူများဟိုးကြည့်နေစရာယူသိစရာလေးစားစရာဆိုအခုကကြည့်ကုံလုံးတော်ကြီးကုံလုံးရှာတော်ကြီးရဲ့ရုပ်ထူရမဲ့ချော့ပြီးတော့ဗထဝီရောက်ဝဲကြဟာလားအဲ့ဒီတော့အဲ့ဒီပုံကံတိုင်းเนี่ยအဲ့လိုပိန်ချုံပြီးတော့မေ့ချော့ဖြစ်သွားတာဒီအာဘောတတ်ပုံဆုံးသွားတာပေါ့ဘုဒ္ဓဝိတ္တဒါပေမဲ့အဲ့ဒီအချိန်မှာအာဘောတတ်လည်းပါနေတယ်ဒါပေမဲ့ဖွဲ့စည်းတဲ့အာဘောပဲရှိတော့တယ်ယူစည်းတဲ့အာဘောတွေရှိတော့
ဒုက္ခနာကူမှလည်းပဲအဲ့ဒီအာဘောတွေကနေပြီးတော့မှဘောင်းစားထားတဲ့အချိန်ကကြတော့ရည်လေးဝဝသောက်ပြီးတော့ရုပ်လေးတွေကြည်လိုက်ပေါ့ကြည်လို့လမ်းလို့ဆန်းလို့ဖြစ်နေတာပဲဟုတ်ကလားမဟုတ်လားရည်မတော့ဘူးရည်တွေကိုဟိုလုံးဝတော့အမှမသိတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီမှာအသာရည်6ခါကပလင်ဘောကဘုန်းကြီးကနေပြီးတော့ဒီပုံစံဖြစ်နေမနဲ့ခင်းတဲ့မျက်နှာမသိဘူးရည်တစ်ဖက်ဝဝအောင်တော့မနခင်ကြီးအဝကြီးတော့လို့ဒေသာနည်းနည်းဆိုလို့ကြည်လို့ကောင်းနေတာအဲ့ဒီရေတမှမတော်ထားဘူးဆိုရင်ဗျာနန်းနန်း6ခါကသဘောမျိုးတက်ရအောင်ကောင်းပြီဒါဆိုလို့ရှိရင်ယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းအခုမိမိခန္ဓာကိုကြည့်မယ်ဆိုရင်ဒီအစိမ်အခဲတရကြည့်မြင်နေတာဟာဘာနဲ့ဘာနဲ့ပေါင်းစပ်ထားတာလဲပထဝီနဲ့အာဘောပြောစမ်းပါတယ်တော့အာဘောနောက်ပြီးတော့အတွင်းထဲမှာအပူငွေလေးတွေမရှိဘူးလားရှိပါပါရှိတာကတော့ဘာလို့လဲဒီဆိုအဲ့ဒါမှသမမြတ်မှာပေါ့အဲ့ဒါလို့မဟုတ်ရင်သမမမြတ်လို့ဈာမရေမကောင်းဘူးဆိုတာဖြစ်လာတယ်အဲ့တော့ဒီဆိုရဲ့အပူတက်လေးတွေကိုလုံလောက်တဲ့အတိတ်အတာထိကြအောင်ပြီးနေတဲ့စွမ်းအားရှိပါမှအဲ့ဒါမှသာလဲသူအသက်ရှင်လို့ရတယ်သူအသက်ရှင်နေတာဒီဆိုအပူငွေနဲ့အသက်ရှင်နေတာဘာနဲ့ရှင်နေတာလဲကမ္မစဒေဇောဆိုတဲ့အပူငွေကြောင့်တို့ရှင်ပန်ခွင့်ရနေတာခေကောင်းပြီအဲ့ဒီကနေပြီးတော့မှအနောဝါယောဆိုတာအမြဲတမ်းလှောက်ရှားလို့ရနေတယ်ဒါပြောပြီးပြီနော်ဦးဇင်းနောက်ကနေပြီးလှုပ်စီဖြစ်နေတာဗါတဲ့တော့ဝါယောရဲ့ပတ္တိကြဒါဆိုလို့ရှိရင်ဘဒုဝေဒေဇောဝါယောအာဘောဆိုတဲ့ဓာတ်ကြီးလေးပါပေါင်းဖွဲ့ပြီးတော့မှခန္ဓာကိုယ်မှာရှိနေတယ်အဲ့ဒါကိုရှာကြည့်နေတယ်ရေးချင်းရှိရအသေးစိတ်ခွဲကြည့်ရခွဲကြည့်ပြီးတဲ့အချိန်ကကြတော့အဲ့ဒီမှာပါလဲဆိုရင်ဝဏ္ဏဆိုတဲ့အရှင်းရှိဘူးလားအော်ဒါအရှင်းဘိနေဝရဲဒူရဲရှိတဲ့ဘုရဲစရှိတဲ့အပြင်ရှင်းပင်တန်တန်ဘုံဟာနမိတ်ရှိတာအဲ့ဒါအရှင်းရောဘာရောက်ပါလဲဗျာအရှင်ယောလို့သိရမယ်ဟာဒုက္ခတို့ကနေပြီးတော့မသောတိတလဲဆိုရောကြမိမ့်မှကလေးလူကြည့်လို့သွားတည်တာအတိမဖြစ်နေအရှင်ယောဘာတဲ့တော့အဲ့ဒီရှင်သင်္ဗန္ဒဘုံဟာနမိတ်ရဲ့ယုတ်ဗန္ဒလေးတွေရှိအရှင်ဝဏ္ဏအဲဒါဝဏ္ဏကန္တအနံဒုသန္တမှာအနံရှိတာပဲအနမရှိရှိသလားမရှိဘူးလားဆိုဘုလက်နှစ်ခုပုတ်တိုက်ပြီးနန်းကြည့်ပေါ့ဘာနန်းဆောင်မလဲဘုလက်ပုတ်တိုက်ပြီးနန်းကြည့်လေကြက်ရှိဆုံးဘာသာတို့အတွင်းနဲ့ခန္ဓာကိုယ်ကနေပြီးတော့အယတာတွေပါပရိဒါဒမင်းဆိုရင်လူသားစားလို့ကျန်တဲ့အသားတွေကမစားချင်ဘူးမစားချင်တော့တဲ့အချိန်ကကြတော့အဲ့ဒီမှာတော့ဒီနေ့ကြတော့လူသားပဲတောင်းတာလူသားဘလောက်ဆွဲသွားတယ်လဲဆိုမူကြီးမရသင်္ဍပတိတွေကသိသွားတဲ့အချိန်ကကြတော့လူသားလာတဲ့မင်းတိမ့်ပြီမှာဘရင်မြောက်တင်ထားလို့မဖြစ်ဘူးဗလင်ဘွားအရှင်းမရမယ်အရှင်မင်းကြီးလူသားကိုစွန့်မလားတိမ့်ပြီကိုစွန့်မလားလို့မေးလူသားတော့ငါမစွန့်နိုင်ဘွာတိမ့်ပြီတော့စွန့်စွန့်ရဆွဲသွားအယတာမရှိလို့လားရှိတယ်တွင်တဲ့မှာအယတာတက်လေးတွေရှိတယ်အဲ့ဒီလူသားရဲ့အယတာဟာအဲ့ဒီမှာမလုပ်လဲဆိုအဲ့ဒီမှာရတတာစွာလည်းမစားကြည့်နေအောင်ဘောရီတာတာလို့စွဲသွားအောင်အခုနောက်ကျလူသားစားနေတဲ့ဝိတ္တလို့လည်းဖြစ်နေအောင်ပါနောက်တစ်ခုကဘာလဲဆိုရင်ဩစာအဲ့ဒါတည်းကခန္ဓာကိုယ်ထဲမှာအကျုပ်ပြုစေတတ်တဲ့အရာဒါကောင်းပြီဒါဆိုလို့ရှိရင်အခုပြောတဲ့ယောက်ကအဝိနိုင်ဘောကယောက်ခွဲခြားလို့မရအောင်တွဲဆက်နေတဲ့ယောက်ပြောစမ်းပါတယ်တို့ဒုက္ခနာအတွင်းထဲမှာမရှိဘူးလားရှိသလားရှိတယ်ဗျာရှိတဲ့အတွက်ကြောင့်အဲ့ဒါရှိတဲ့အတိုင်းကြည့်ရမယ်ဘာတဲ့တော့ပထဝီအာဘောနောက်ပြီးတော့ဒေဇောဝါယောနောက်ပြီးတော့ဝဏ္ဏကံပါအဝါသာဩစာဒီဒီရုပ်တလောက်ပဲပြောလို့ရတယ်အကျေချက်ပြီးတော့ပြောဖို့အချိန်မရှိဒါအဲ့ဒီကတော့အဲ့ဒီမကံစိတ်ဥဒ္ဓအဟာရဆိုတဲ့အကြောင်း၄ပါးကြောင့်ဖြစ်နေတဲ့ရုပ်တွေဒါတွေကအဲ့ဒီအပြင်ဘာရုပ်ရင်ရှိသေးတယ်လဲဆိုရင်မိမိတို့ရဲ့ဟိုဘာသဒရုပ်ငန်းခုဆိုတာရှိသေးတယ်ကံကြောင့်ဖြစ်နေတဲ့ရုပ်ကံကြောင့်ဖြစ်နေတဲ့ရုပ်ဆိုတဲ့အရာကြတော့ဘာလဲဆိုရင်မိမိတို့ရဲ့မျက်စိအကြည့်ပြောသ
မြေစီအဒီနာအဒီနခာအဒီရှာအဒီကိုအဒီစိတ်စိတ်အဒီမရှိဘူးခါတရားဘုထွရောက်စိတ်ကိုအဒီလို့သွားဆိုရင်လွဲစိတ်ရုပ်ကိုပြောပါဆိုစိတ်အဒီလည်းထားပါဇလောဟာအောက်ကနေအဖုံးကတခြားခြားအကွာတခြားခြားသမင်းအိုးအဖုံးနဲ့ဟုတ်ပါနဲ့မတည့်တယ်လို့ပဲဖြစ်နေတယ်။ဘာလဲတော့ဘဒ္ဒရောငါခုပါဆိုမှဘဒ္ဒရောမျက်စိအကြည့်ငါအကြည့်နှောင်းအကြည့်ရှာအကြည့်ကိုအကြည့်ငါခတရားဝုထုရောက်ဘာလဲတော့ခတရားဝုထုရောက်လားအဲ့ဒီဟာတရားဝုထုရောက်ကနေပြီးတော့အဲ့ဒီဟာတရားဝုထုဆိုတာနှလုံးထဲမှာရှိတဲ့သွေးလေးတွေတလက်ဆွမ်းမြောက်လောက်ရှိတဲ့အဲ့ဒီမှာသွေးအကြည့်လေးတွေအဲ့ဒါကဟာတရားဝုထုရောက်လို့ခေါ်တယ်အဲ့ဒါကစိတ်တွေးနဲ့ဖြစ်ရနေရဌာနကောင်းပြီအဲ့ဒါကနောက်တစ်ခုကဘာလဲဆိုရင်အဋ္ဌိဘာဝယုံပုံဘာဝယုံပြောစမ်းအဲ့ဒါကတော့မိမကိုဖြစ်စေတတ်တဲ့ရုပ်ပေါ့ရုပ်ကြားရဲ့ရှင်းပင်တန်တန်ပုံဟာနမိတ်ကိုဖြစ်ပေါ်စေတတ်တဲ့ရုပ်ဒါဆိုရုပ်ဘယ်နှမျိုးရှိပါလဲဟမ်ရှင်ပြောတော့မိတ်ဥပ္ပတ္ထရေထဲတယ်လို့ပြန်ရအောင်အရှင်အမျက်စိအကြည့်နာအကြည့်နှာခေါင်းကြည့်ရှာအကြည့်ကိုအကြည့်ဟာတရားဝုထုပြောစမ်းပါလေတော့ဟာတရားဝုထုအဋ္ဌိပါဝါပုံပါဝါနောက်တစ်ခုကဘာရှိသေးသလဲလို့မေးရင်အဲဇီဝိတံတိယုတ်ပြောစမ်းပါအဲ့ဆိုဘယ်နှခုရှိတာလဲဂုခုအဲ့ဒါဘာကြောင့်ဖြစ်သလဲကံကြောင့်ဖြစ်တာဘာကြောင့်ဖြစ်တာလဲကံကြောင့်ဖြစ်တယ်ဆိုတော့မျက်စိလေးတွေရဲ့အကြည့်လေးထဲမှာမြင်နိုင်တော့တဲ့အတ္တတ္တိတွေအရှင်းရဲ့အရှင်းရဲ့လေးတွေဒီပေါ်မှာလာပြီးတော့ထင်လို့မြင်လို့ရအောင်ရှိနေတဲ့အကြည့်ယုံလေးတွေတုတ်တန်မှာရှိနေတာအဲ့ဒါကံကြောင့်ဖြစ်တယ်။မျက်စိတစ်လုံးလုံးပြက်သွားတယ်ဆိုရင်အဲ့ဒီမျက်လုံးကိုအစာထိုးပြီးကုလို့မရတော့မျက်စိအကြည့်မပြက်မှပဲကုလို့ရအကြည့်ပြက်သွားရင်ကုလို့မရဘူးအဲ့တော့ဗလဲဆိုအဲ့ဒါကံကြောင့်ဖြစ်နေတာ။ဘာကြောင့်ဖြစ်နေတာလဲ။ဒါကြောင့်တချို့ကြတော့အသက်ငယ်ငယ်ကြွယ်ကြွယ်လေးနဲ့အကြည့်တတ်တယ်ပြက်သွားလို့အဲ့ဒီမှာကံတတ္တိတွေကုန်သွားရင်အကြည့်တတ်တွေပြက်သွားတယ်ပေါ့။တချို့တချို့အဲ့ဒီမှာဗလဲဆိုအသက်ကြီးပြီနဲ့မျက်မှန်တက်စရာမလိုဘဲနဲ့ကြည်လင်နဲ့အင်အားနဲ့ကြည့်နေတာ။တခြားသောအကြောင်းအထောက်ဗလဲရှိတယ်ဒါပေမဲ့ကံဥဆောင်။ဒါကြောင့်တယောက်မျက်လုံးနဲ့တယောက်မျက်လုံးနဲ့တူရဲ့ဘသူကမတူအောင်လောက်တာလဲလို့မေးရင်ကံကမတူအောင်လောက်ထားတာနောက်တစ်ခုကဘာလဲဆိုအပံကိုချမ်းစီတတ်တဲ့အဲ့ဒီမှာဟိုနာအကြည့်လေးအဲ့ဒီနာအကြည့်ရှိနေလို့ပေါ့အပံဆိုတဲ့အာရုံအဲ့ဒီမှာလာပြီးတော့ထိခိုက်တဲ့အချိန်ကကြတော့အဲ့ဒီနေရာမှာပေါ်ခွင့်ရတယ်ပေါ့နာအကြည့်ဘာအကြည့်ပါလဲအပံအဲ့မှာပေါ်နေတယ်ဆိုနာအပံအာယုံနဲ့နာအကြည့်ဒီနှစ်ခုကအဲ့ဒီမှာထိပ်ပိတ်ခွင့်ရနေလို့ကြားစိတ်ဆိုတာပေါ်ရတယ်ဒါတော့ပြိဿသမုပ္ပါမဟုတ်ဘူးမနဲ့ခဏပြန်မယ်နော်နောက်တစ်ခုကဘာလဲဆိုရင်အဲ့ဒီဟိုနာလည်းပဲတချို့နာထိန်နေနာလေတယ်လို့မရှိဘူးငငယ်ရွယ်ရွယ်လေးနဲ့တချို့ကနေပြီးတော့အသက်ရွယ်မကြည့်သေးဘူးနာကထိုင်ခဲ့ပြီလေးခဲ့ပြီအော်ပြောမှကြားအဲ့ဒီနာအကြည့်ဒီလည်းပဲကံကြောင့်ဖြစ်နေတယ်တဲ့အဲ့ဒါကြောင့်နားလည်းပဲတယောက်တယောက်နဲ့မတူကြဘူးတင်းတဲမှာအမွေးနုနုလေးရှိနေတယ်အဲ့ဒါအဲ့ဒီနုနုလေးဖြစ်တဲ့အမွေးရဲ့ကိုအပြင်ကအသားလာရက်ခတ်လိုက်တဲ့အခါကျတော့အဲ့ဒီအမွေးနုနုလေးကတုံခံသွားတုံခံသွားတဲ့အခါကျမှဂျာစိဆိုတာပေါ်ရတာနော်ဒါဆိုရင်နားအကြည့်အဲ့ဒါလည်းကံကြောင့်ဖြစ်နေတယ်နောက်တစ်ခုနှာခေါင်းအကြည့်နှာခေါင်းမှာအကြည့်ရှိနေလို့နှာခေါင်းအကြည့်ရှိလို့အဲ့ဒီမာနာနာလေးတွေကိုအနှံ့လေးတွေကိုသိရတာပေါ့အေးရှာအကြည့်လေးတွေရှိနေလို့စားနာလေးတွေသိခွင့်ရတာပေါ့ရှာအကြည့်တက်ပြက်သွားတဲ့ပုံစံတွေချမ်းမရေးမကောင်းဘူးဆိုရင်စားလို့မကောင်းတော့ဘူးဒီလိုလာတာ
ဝသဟင်းချက်ကြည့်ပေမဲ့လို့စားလို့မကောင်းဘူးဦးဇင်းတို့ဆိုရင်တရားများများထိုင်တော့ကြည်တက်လေလဲပို့ပြီးတော့အင်အားကောင်းတယ်။တိုင်းတတိဆွမ်းအားကြီးနင့်လာတယ်နဲ့တူပါတယ်။အဲအဲ့လိုဆိုတဲ့အချိန်ကကြတော့အဲ့ဒီမှာရှာကြည်တက်လေးတွေအားကောင်းတော့စားလို့ကောင်းတော့လို့ကောင်းတယ်။အိုးတရားအဝမထင်ရဘူးဆိုရင်သူများဘလောက်ဝဲကောင်းအောင်ကြည့်ကြည့်သိအောင်လုပ်မလားအဲဒါလို့ဖြစ်တယ်ဒီတော့ကဘာလို့လဲဆိုအကြည်တအကြည်တပြတ်တယ်ဆိုရင်စားလို့ရတယ်လားအကမ္မတတ္တိရဲ့စွမ်းအားဒီလေအနိုင်အမင်းဒီလိုမရှိလို့ရှိလားကံကြောင့်ဖြစ်တဲ့ရုပ်ကိုပြောနေတာဘာပြောနေတာလဲနားမလည်နဲ့ဂံဆိုတဲ့တလုံးကိုလက်မလွတ်နဲ့အဲ့ဒီကံဆိုတဲ့တလုံးကိုလက်လွတ်သွားတဲ့ဆိုရင်ဒီစကလုံးတွေမနှမ်းရတော့ဘူး။ဒါကြောင့်အဲ့ဒီမှာရှာအကြည်လေးတွေဆိုရင်ရှာအကြည်လေးတွေရှိနေတဲ့အချိန်မှာစားလို့ပေါ့။ရှာအကြည်တတ်မပြည့်ဘူးဆိုလို့ရှိရင်စားလို့ပေါ့။ကာမတ္တတိဆွမ်းအားကနေပြီးတော့ဒီအကြည်တတ်ကိုတခါတည်းရင်အင်းနဲ့အားနဲ့ထုတ်လို့တာရှိတယ်။တခါတည်းရင်ကြတော့အင်းအံ့ကျိုးကျိုးလေးပြော့ပြော့လေးထုတ်လို့တာရှိတယ်။ဒီကာမတ္တတိရဲ့ဆွမ်းအားနောက်တစ်ခုကဘာလဲဆိုကိုအကြည်ကိုလည်းပဲအဲ့ဒီမှာတချို့တချို့ဆိုရင်အဲ့ဒါခဏစီးရအလယ်နဲ့ဟိုစွန့်စွန့်ရမှမသိဘူးအဲ့ဒါအလယ်တညူးနဲ့စောပါနေတာတခါကြီးတယောက်ရှိတယ်ခဏကမတည်ဘူးကွာခဏကမတည်ဘူးချီညူးကြတယ်မှာဟိုစွန့်သွားနေတဲ့အချိန်ကဟာချီမကြတယ်မှာစွန့်အောင်မယ်ဘယ်နဲ့ချီညူးနဲ့စွန့်သွားတာတော့တပိတော့ချီရမပြီးတော့ဘူးဗျာတဲ့တပိတော့အသွေးတူရောရှိချင်ယောဂရှိတယ်ဆိုလားအဲ့ဒါဆိုရင်အကြည်တအမဲပိုင်းဒီနေနေရနော်သမတ္တိဆွမ်းအမဲပိုင်းတချို့သက်ကြည့်တို့ငငယ်တုန်းကဆိုရင်သူဖနာကိုဖနာအမောင်တဲမှာလဲရှုံမြင့်ချက်ချင်းတည်တာအသက်ကြီးလိုက်မတည်တော့ဘူးလားဒီအကြည်တတွေအမဲသွားခင်တာဟုတ်အကြည်တတွေအမဲသွားတဲ့အချိန်ကကြတော့ဖနာဆုတ်လဲကိုဖနာကြောင့်မသိသူများဖနာကြောင့်မသိမာစည်းတော့တာအဲ့ဒါဒီအကြည်တအမဲသွားတဲ့အခါကျတော့ထိခိုက်တွေ့တိုက်တဲ့အချိန်ကကြတော့သိနိုင်ရဲ့ဆွမ်းအားရှိတယ်လားအေးအဲ့ဒါမျိုးဆိုလို့ရှိရင်ဒီအကြည့်အနယ်ပါဒုက္ခနာကိုဒီလိုပဲစိုက်ကြည့်လိုက်ငါဒီသူတွေရောရှိရလားသူဆွမ်းအားနဲ့သူတတ်နဲ့သူတတ်ဒီနဲ့အလုံးလုံးနေကြတာအပြင်ကနေပြီးတော့အရှင်းလေးတွေအရှင်းလေးတွေအတွင်းထဲကနေပြီးတော့အဲ့ဒီအတိလေးတွေကိုအရှင်းကိုသိတဲ့အတိလေးတွေပေါ်ပေါ်ဖို့အရေးဘာသာတရောက်ကကြားခံပေးရတာပဲဘာသာတရောက်မျက်စိအကြည့်မှမရှိဘူးဆိုရင်ကြားစိတ်ပေါ်နိုင်ပါမလားမျက်စိအကြည့်မရှိရင်ကြားဟောကြောင်းတိုင်းပေါ်နိုင်ပါဘူးခင်ဗျာယောဂီကိုထအောင်မလုပ်နေတာလက်စပ်သားခေါ်တဲ့ကိုယ်တော်ကမာနေတာမဟုတ်ပါဘူးခင်ဗျာလို့ပြောတော့ပဲနဲ့မပေါ်နိုင်တော့ပါဘူးခင်ဗျာလိုက်ထောက်ခံရအမကြီးပြောနေထောက်ခံရတယ်သူအမပြောရင်မထောက်ခံရဘူးကြီးပြလိုက်ရတယ်ဟာလို့လုံးဘီဘီသက်သက်ကြီးပြလိုက်ရတယ်အခုအမကြီးပြောလဲမှန်လားပါခင်ဗျာဟုတ်လားပါခင်ဗျာလောက်တယ်အပြင်ကအရှင်းနေဟိုအရှင်းဆိုတဲ့အာယုံကိုပြီးဖို့အတွက်ဘသူကသိတယ်လို့ဆိုရင်မိနဲ့စိတ်ကနေသိတာစက္ခုဝိညာဉ်စိတ်မိနဲ့စိတ်ကသိဖို့အဲ့ဒီသိဖို့အရေးကြီးဘသူကကြားခံပေးရတာလဲလုံလုံလုံပြီးလုံပြီးမျိုးစီအကြီးဘာကြီးတော့အကြီးငါ့ကိုပြောနေပါဆိုအမလို့သူတို့ပြောတာမဟုတ်တာကြီးကြားနေတာလေခတ်တီတီနဲ့လုံဘာအကြီးတော့လုံးဝမျက်စိရဲ့အကြည့်ရှိနေလို့သိခွင့်ရတာအရှင်းအာယုံမျက်စိအကြည့်မရှိရင်အရှင်းအာယုံသိပါမလားသိပါဘူးဗျာဒါဆိုအရှင်းအာယုံနဲ့အဲ့ဒီမျက်စိအရှင်းအာယုံနဲ့နောက်တစ်ခုကမြင်နဲ့စိတ်နဲ့ကြောင်းဘယ်သူခံပေးတာလဲမျက်စိအကြည့်ကခံပေးရတာပေါ့အပြင်မှာအပန်းရှိတယ်အဲ့ဒီအပန်းဆိုတဲ့အာယုံကိုကြားစိတ်ကသိဖို့အတွက်ဘသူကကြားခံပေးရတာလဲနာအကြည့်ကကြားခံပေးရတာအပြင်မှာအနှံ့ရှိတယ်အဲ့ဒီအနှံ့ကိုအတွင်းထဲကနေပြီးတော့မှနာစိတ်ကနေပြီးတော့ဘာလို့လဲသိနိုင်ဖို့ဆိုအတွင်းထဲကဘသူကြားခံပေးရတာလဲနှာခေါင်းအကြည့်ကနေကြားခံပေးရတာအယတာတွေအပြင်မှာရှိနေတယ်ပဲစားစရာတောက်စရာလေးတွေရှာအကြည့်မရှိပဲနဲ့သိနိုင်ခွင့်ရှိပါမလား
စသည်စိတ်ပေါ်ဖို့အရေးအတွက်ကြားထဲမှာခြားပေးရတာသူဒီအရေးအကြီးဆုံးချက်ခံပစ္စည်းတစ်ခုကိုကိုကိုပါများမထင်နဲ့ဒီသုံးခုပေါ်မှာစသိုက်ပေါ်လို့ရတာနော်ခန္ဓာကိုယ်မှာအကြည့်ရှိနေအပြင်ကနေပြီးတော့ထိခိုက်တွေ့သိလာတဲ့အရာကိုတန်းနာတယ်ကျင်နေခဲ့တယ်ခဲ့တယ်လို့သိဖို့အရေးအတွက်ခန္ဓာကိုယ်အကြည့်အကြခံပေးရတာအဲ့ဒါမှနာရခြင်းနဲ့ကြိုက်တယ်ခဲတယ်ဆိုတဲ့ကာယအကြည့်လေးအကြောင်းခံပြီးတော့မှဖုတ်တပအထိတွေ့အာရုံဟုတ်လားအဲ့ဒီမှလာထိခိုက်တဲ့အချိန်ကျတော့ထိပြီးစိတ်ပေါ်လာတာပေါ့ပါပေါ်လာတယ်သဘောကပေါ်ရလားဒါဒီကိုဖွဲထုတ်ကြည့်ငါသူတပယောက်ချမ်းမိန်းမရှိရလားမရှိဘူးမရှိဘူးငါတို့ရောယောက်ျားမိန်းမမရှိဘူးကြည်အရှိအာယုံနဲ့မျက်စိအကြည့်နဲ့ဒိတ်လို့ဈာစိတ်ဆိုတာဘောအော်မြင်စိတ်ဆိုတာဘောတာဟုတ်လားအဲ့ဒါကိုတေချာတေချာလေးခွဲကြည့်လေတခုစီခွဲထုတ်လဲဆိုရင်ဘယ်မှာလဲငါရှာလို့ရရလားတရားလုပ်တဲ့အချိန်မှာငါမဟုတ်ဘူးလို့ဒီဟုတ်သည်အရေးအကြီးဆုံးသည်ဘာလဲတော့ဘာမဟုတ်လို့အဲ့ဒါအရေးကြီးဆုံးဒါဆိုရင်ကြားတာဘယ်သူကြားတာလဲကြားစိတ်ကကြားအကြောင်းမဲ့တက်တက်ကြားတာလားအရှင်းအာယုံနဲ့နောက်ပြီးတော့မျက်စိအကြည့်နဲ့တွေ့တိုက်လို့လားအရှင်းအာယုံနဲ့မျက်စိအကြည့်နဲ့တွေ့တိုက်လို့ဒါသဘောပေါက်သွားပြီဒီလောက်ဆိုရင်ဒီတစ်ခုပြောဟုတ်ကောနားလည်အောင်လေ့လာမလေးလာလို့မရဘူးပေထုံပေထုံလုံးမနေနဲ့ထုံပေလုံးပေနတ်ပစ္စည်းမဖြစ်နဲ့ထုံပေလုံးပေနတ်ပစ္စည်းဟုတ်တယ်လားထုံပေငပိကိုလုံးပေလုံးရဖို့တည်ရှိတော့နတ်ပစ္စည်းအလဲကောင်မကျဲလို့ဆိုတယ်စိမ့်သာငပိဒီပါလေလုံးပြပြီးဖောက်ရမယ်ဟာလုံးပြီးတော့ဖောက်တော့အလဲရတယ်လို့လုံးကျဲတော့မှာအခုလဲထုံနေတူစားပဲအဲ့ဒီမကျဲဘူးမစိမ့်မဆန်မနုမနာစိမ့်ဆဆန်များဘာမှသုံးမရဘူးဖြစ်သွားမယ်အခုမသိဘူးလဲဆိုတော့ဒီလဲဆိုမသိဘူးအလုံးမဖြစ်စေနဲ့ဒီအောင်တော့အခုမျက်စိအကြည့်ပြောသမှာတော့မျက်စိအကြည့်ဆိုင်ကပြောခိုင်းပါဘူးဘာတကရောက်ငါခုပြောခိုင်းတာပါဟာတရားဝတ္ထုယုတ်ကြည့်ပြောစမ်းအဲ့ဒီမှာစိုက်ဖြစ်နေချာကဲကောင်းပြီယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းတလောက်ဆိုလို့ရှင်သိသွားနောက်တစ်ခုကဘာလဲဆိုအဋ္ဌိပါဝါယုတ်ပုံပါဝါယုတ်ပြောစမ်းမိမပုံသဏ္ဍာန်ကိုဖြစ်ပေါ်စီတဲ့ယုတ်ယောက်ျားသဏ္ဍာန်ကိုဖြစ်ပေါ်စီတဲ့ယုတ်အဲ့ဒီမိမသဏ္ဍာန်ယောက်ျားသဏ္ဍာန်မိမရဲ့အမှုအရာတွေနဲ့ယောက်ျားရဲ့အမှုအရာတူရဲ့လားခန္ဓာတစ်ခုလုံးဘာမှမတူဘူးအဲ့ဒီမတူအောင်ဘသူကလောက်ထားတယ်လဲဆိုကာမတ္တိစွမ်းအားကလောက်ထားတာဘသူကလောက်ထားတာလဲအေးအဲ့ဒါကြောင့်ခန္ဓာရဲ့ယုတ်ထုလို့ပြောနေတာသူယောဂီတို့ခန္ဓာရဲ့ယုတ်ထုနောက်တစ်ခုကဈာန်နေတယ်ဘာလဲဆိုရင်ဒီကအတအခုပြောခဲ့တာကိုခုပြောစမ်းပါလေတော့ကိုခုကမေဇီအကြီးနာကြီးနခါကြီးရှာအကြီးကိုအကြီးဟာတရားဝတ္ထုယောနောက်တစ်ခုကဘာလဲဆိုဇီဝိဒိန္ဒရေပြောစမ်းပါလေတော့ဇီဝိဒိန္ဒရေဆိုတာအသက်မသေးအောင်ထိန်းထားပြီးတဲ့ယောက်ရှိတယ်ယောဂီတို့အသက်ကိုမသေးအောင်အစဉ်တစ်ပြင်းစောင့်ရှောက်ထားပြီးတာအဲ့ဒီမသေးတော့အောင်နံတရားတွေအဆက်မပြတ်အောင်ထိမ့်သိမ်းဆောင်ရှောက်ထားတယ်။ယုတ်တရားတွေကိုအဆက်မပြတ်အောင်ထိမ့်သိမ်းဆောင်ရှောက်ထားတဲ့စီဝိဒိန္ဒရီယုတ်။အဲ့ဒီစီဝိဒိန္ဒရီယုတ်ကနေပြီးတော့အဋ္ဌိဘာဝယုတ်ဘုံဘာဝယုတ်အဲ့ဒါလိုယုတ်တွေအမျိုးမျိုးရှိနေတယ်။အဲ့ဒီအခုပြောတဲ့ဂုံမျိုးသောယုတ်ဒီခန်းကြောင့်ဖြစ်နေတယ်။ဘာကြောင့်ဖြစ်တာလဲဗျာ။ကမ္မတ္တိစွမ်းအားနေပြီးတော့မှအဲ့ဒီမှာဖန်တီးထားတဲ့ယုတ်တွေပဲဖြစ်တယ်။နောက်တစ်ခုကဘာလဲ။ဒုတတွေးရဲ့တန်တန်အတွင်းထဲမှာကြည့်လိုက်တဲ့အချိန်ကကြတော့အပန်းဆိုတဲ့အယုတ်ရှိတယ်။အခုဦးဇင်းပြောနေတဲ့အပန်းယုတ်ဆိုတာဟာအတွင်းထဲကထွက်တဲ့အပန်းယုတ်じゃတော့အဲ့ဒါဟာ
စိတ်ကြောင့်ဖြစ်တဲ့ယုတ်ယောသမားလေးတို့စိတ်ကြောင့်ဖြစ်တဲ့ယုတ်ဆိုတာဟောဒီမှာစိတ်ကနေဒုံထိုးလုံးစော်ပြေးလိုက်တဲ့အတွက်အတန်ကတလုံးချင်းတလုံးချင်းတလုံးချင်းမထွက်လက်ထွက်တာလားစိတ်မရှိတဲ့လူတွေများစကားပြောလို့ရသေးရဲ့လားစကားအပန်ထွက်နေတာလေအပန်ဆိုတာယုတ်အတန်ဆိုတာနာလားယုတ်လားအဲ့ဒီယုတ်တရားလေးတွေကိုမိမိတို့အနေအချင်းကြည့်မယ်ဆိုရင်ဒီယုတ်တည်ဘာကြောင့်ဖြစ်နေသလဲစိတ်ကြောင့်ဖြစ်တာအပင်ပဟိတ္တမှာရှိတဲ့အပံဟောဒီမှာဆက်ပိုင်းတက်လာတယ်ရီရီရူရူနဲ့အဲ့ဒါဥဒုဇာအပံဗါရတော့ဥဒုဇာအပံဆိုတာအဲ့ဒီဆက်ထဲမှာရှိတဲ့ကြာအပူငွေလေးတွေအပူငွေလေးတွေဟုတ်မဟုတ်ဆိုတာဘူတတ်တဲ့ရှင်နဲ့မောင်းတယ်အဲ့ဒီရှည်ရနေပြီးတော့မှအဲ့ဒီမှာအဘူတတ္တတိအတင်းထန်ရှိတယ်။ရှည်ရနေပြီးတော့လေပမှုနဲ့အင်ဂျင်တွေကလေပဂူရူရီစီအော်လာတာပေါ့။ဟုတ်လား။အဲ့ဒါကြတော့ဥဒုဇာအပံ။ပြောစမ်း။အဲ့ဒီဥဒုဇာအပံရုပ်ဆိုတဲ့ဟာတွေနဲ့ပတ်သက်ပြီးတော့ဂန်းစိတ်ဥဒုအဟာရလို့ရှိတဲ့အထက်မှာအဲ့ဒီဥဒုဇာရုပ်အပံရုပ်ဒီစိတ်ကြောင့်လည်းဖြစ်တယ်။ဥဒုကြောင့်လည်းဖြစ်တယ်။စိတ်ကြောင့်ဖြစ်တဲ့ယောက်ကခန္ဓာအတွင်းထဲမှာခန္ဓာအတွင်းထဲကနေပြီးတော့ဖြစ်လာတဲ့အပန်းသည်ဒါစိတ်ကြောင့်ဖြစ်တာအပင်ပဟိတ္တမှာလေတိုက်ခလို့ပဲဖြစ်ဖြစ်စက်ဒီကားရေလေရင်နေသင်္ဘောရေဆိုင်ကြရေအပန်းနေကြတော့ဥဒုစအတန်းဒီလိုနားလည်ရမယ်နော်အေးဒါဆိုလို့ရှိရင်တို့ယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းအခုပြောခဲ့တဲ့ဥစ္စာတွေကိုပြန်ပြီးတော့ပေါင်းချုပ်ကြည့်မယ်ဆိုရင်ဒါတွေဝိပဿနာရှုစရာတွေဒီပဲပထမတရားထိုင်တဲ့အချိန်ကကြတော့အဲ့ဒါဘာသာညာသာလို့မခွဲနဲ့အသံရုပ်ပေါ်တယ်လို့သိရမှာပေါ့ယုံရှုဘာပဲပေါ်တယ်လို့ရှုရမှာလဲကောင်းပြီယောဂီသူတော်ကောင်းအပေါင်းတို့ဒီအခုပြောတဲ့အရာလေးတွေကိုမိမိတို့အနေနဲ့ခွဲခြားပြီးတော့မှကြည့်လိုက်တယ်ဆိုရင်ငါသူတော်ဘယောက်ချမ်းမိတ်မှဆိုတာခေါ်စရာမရှိတော့ပါဘူးအကုန်လုံးကနော်ကောင်းပြီနောက်တစ်ခုကဘာကိုပြောမလဲဆိုရင်နောက်တစ်ခုကမိမိတို့ရဲ့ခန္ဓာမှာသွားလာလှုပ်ရှားအမှုအရာများပြောင်းလဲနေကြတဲ့ရုပ်တွေကြတော့အဲ့ဒီရုပ်တွေကြတော့ဥတုကြောင့်လည်းဖြစ်တယ်စိတ်ကြောင့်လည်းဖြစ်တယ်ဘာကြောင့်ဖြစ်တာလဲဥတုကြောင့်ဖြစ်တယ်စိတ်ကြောင့်ဖြစ်တယ်နောက်ပြီးတော့အာဟာရကြောင့်ဖြစ်တယ်တစ်ခါပြန်အစာအာဟာရတွေများဝဝလင်လင်စားရတယ်ဆိုမျက်နှာလေးတွေကြည်လင်လို့ဖြစ်လာတယ်လေမျက်နှာလေးတွေကြည်လင်းလို့ပဲတခါတည်းဝမ်းပါတဲ့စကားလေးများပြောလိုက်ဆိုပြုံးပြီးတော့လာတာလေအဲ့လိုမျိုးတော့ဝမ်းတဲ့စကားပြောလိုက်ဆိုမဲ့ချုံပြီးဖြစ်သွားစောစရဲ့ဆွမ်းအပ္ပတိကြောင့်လည်းဖြစ်တယ်ဥဒုကြောင့်လည်းဖြစ်တယ်အာဟာရကြောင့်လည်းဖြစ်တယ်အဲ့တော့တခါတည်းအဲ့ဒီမှာစိတ်ကြောင့်သွားချင်တာတွေလာချင်တာတွေထိုင်ချင်တာတွေထချင်တာတွေဆန့်ချင်တာတွေဝင်ချင်တာတွေဒီလိုမဖြစ်ဘူးလားဖြစ်သလားစိတ်ကအဲ့လိုဖြစ်နေတယ်ဆိုရင်ကြာတဲ့အခါရုပ်ကနေပြီးတော့သွားလိုက်လာလိုက်ထိန်လိုက်ထားလိုက်လောင်းလိုက်ဆက်လိုက်ရုပ်ကဒီနေမှာပဲရုပ်နဲ့နံခွဲတယ်ပြလိုက်ဆိုကြတော့သွားချင်တာကနံသွားနေတာကရုပ်ငါမဟုတ်သူမဟုတ်သွားတာနံနဲ့ရုပ်အေးစားချင်တာကနံစားနေတာကရုပ်ငါမဟုတ်သူမဟုတ်စားတာနာမည်ယုတ်ထိန်ချင်တာကနံထိန်တဲ့ဟန်ကယုတ်ငါမဟုတ်သူမဟုတ်ထိန်တာနာမည်ယုတ်အပြည့်အလွတ်ဟောနေရတာတရားအေးအေးစီစီဟောရတယ်မရှိဘူးဒီမှာပရိသတ်သမုတ်ကမပြသူအချိန်ကုန်သွားမှာသို့လို့ကောင်းပြီတို့အခုဆိုလို့ရှိရင်မိမိရဲ့ခန္ဓာဟာဘာနဲ့တူသလဲဆိုဆက်ယုတ်ကြီးနဲ့တူတယ်နာဥစ္စာဆိုကာမောလာလို့စဉ်းစားကြည့်ဒုက္ခနာကွာကာညံ့တူတူပဲ။ဟောဒီပထဝီတေဇောဝါယောအဘောဆိုတဲ့တက်ကြီးလေးပါပေါင်းစုပြီးတော့မှဒီခန္ဓာကိုယ်ရဲ့ရှင်းသင်္သနာပုံဟံနမိတ်ပေါ်နေတဲ့အဲ့ဒါပေါ်လီနဲ့တူတယ်ဗျာ။ဘာနဲ့တူတာတော့။ပေါ်လီနဲ့တူတယ်ဗျာ။အတွင်းထဲမှာဆက်အင်ဂျင်နဲ့ဘာတယ်လဲဆိုလို့ရှိရင်ဥဒုစာယုတ်ကြီးနဲ့တူတယ်။ဥဒုစာယုတ်ကြီးနဲ့ဆက်ဆက်ပတ်သက်ပြီးတော့အဲ့ဒါကြီးနဲ့တူတယ်။အတွင်းထဲကဟိုအဲ့ဒါတွေနဲ့တူတဲ့အချိန်ကကြတော့ဒီအင်ဂျင်ဆက်ကြီးနဲ့အတွင်းပိုင်းဆိုင်ရာပစ္စည်းကရိယာနဲ့တူတယ်ဒီလိုပဲပြောပါဆိုဟာလားအဲ့ဒါနဲ့အင်ဂျင်ဆက်ကြီးနဲ့အတွင်းထဲမှာရှိတဲ့ကရိယာဒသဗလာကံစိတ်ဥဒုအာဟာရနဲ့တူတယ်ပေါ့ဗျာဘာနဲ့တူတာလဲ
အင်ဂျင်စက်ကြီးရအကန်စိတ်ဥဒ္ဓဟာရနဲ့တူတယ်အဲ့ဒီအင်ဂျင်စက်ကြီးရအစောဆုံးနောက်ဆုံးကပြောတယ်ပထဝီတေဇောဝါယောအာဘောဂုဏကန္တာရတ္တဩဇာအဲ့ဒါတွေနဲ့ဘာတွေနဲ့တူသလဲဆိုတဲ့အခါကြတော့ကအဲ့ဒီဒီပထဝီတေဇောဝါယောအာဘောကအဲ့ဒီအဘောအခွန်နဲ့တူတယ်အဲ့ဒီတက်ကကားဒီတနေ့ရှိနေလို့မရဘူးလေဒီတနေ့ရှိနေသွားပါမလားဘသူလို့သေးလဲမောင်းတဲ့လူလို့သေးတယ်လေအဲမောင်းတဲ့လူနဲ့ဘာနဲ့တူတုံးဆိုဝိညာဉ်နဲ့တူတယ်ပေါ့ဝိညာဉ်ဆိုတာစောစိတ်စောစက်ကနေတွန်းထိုးလုံးဆောင်ပြည်အဲ့တော့ကာမောသမားကနေပြီးတော့ကိရိယာတို့လီပါတို့ဖြဲလိုက်တယ်ဆိုရင်ကာနေပြီးလိမ့်ပြီးမောင်းပေါင်းလို့ပဲသွားခဲ့တယ်လို့ဒုက္ခနာကွာလည်းပဲစောစက်ကနေပြီးတော့တွန်းထိုးလုံးဆောင်ပြည်လိုက်တဲ့အချိန်ကကြတော့ဝါယောတကလည်းပဲလုံလုံရှားရှားဖြစ်လာတင်းစောတကလည်းအပူပေးလာတယ်အဲ့ချိန်ကတော့မမမမဂါဂါရရနဲ့ပထဝီယုတ်ကြီးကထားသွားခဲ့တယ်အဲ့ဒါပထဝီယောက်ျားကထားသွားခဲ့တဲ့အချိန်ကကြတော့အဲ့ဒီအနေထရောက်တဲ့အခါကျတော့ဒါသွားတယ်ဆိုတဲ့ကိစ္စလေးတွေဖြစ်တယ်။အဲ့သွားနေအောင်မလို့သလဲဆိုမနဲ့တိတ်မနဲ့တိတ်အစာအာဟာရလေးမစားပေးရအောင်လားစားပေးရကလား။အစာအာဟာရမစားတော့ဘဲနဲ့သွားလို့လာလို့ရမှာလား။အစာအာဟာရတွေနဲ့ဘာနဲ့တူသလဲဆိုအင်ဂျင်တက်ရှိနဲ့တူတာပဲ။တက်ရှိရှိမှခံမောင်းလို့ရသလိုအာဟာရရှိမှလည်းပဲသွားလို့လာလို့ထိုင်လို့ထားလို့ရတယ်ယုံသလားမယုံပဲနေရင်သုံးရက်လောက်မစားဘဲနဲ့နေကြည့်ဘာဖြစ်သွားမလဲအရာတွေမှာဘုံဘုံလဲသွားမယ်နော်သဘောပေါက်တယ်မလားကောင်းပြီတို့ယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းအခုကြည့်မယ်ဆိုရင်ခန္ဓာကြီးနဲ့ဘာနဲ့တူတာလဲဆေယုံနဲ့တူတယ်ဟုတ်လားကာရီနဲ့ယထာတွေနဲ့ဒါဆိုရင်တို့ခန္ဓာကိုကြည့်ရအရှင်မဟုတ်ပါဘူးအသိဉာဏ်ပါခန္ဓာကအရှင်လားအသိလားကရိယာပစ္စည်းတတ္တိတွေဟာမြန်းစွာပေါင်းစည်းထားတယ်ပေါင်းစုထားတဲ့အတွက်သူတတ္တိနဲ့သူတတ္တိအလုံးလုံးဘဒူဝီဆိုလဲအဲ့ဒီမာခြင်းပြောခြင်းကြမ်းခြင်းလူခြင်းသူကတော့အဓိကအရေးကြီးဆုံးပေါ့ဗျအဲ့ဒီဘဒူဝီကိုအခြေခံပြီးတော့မှမလုပ်တာလဲဆိုအဘောကလည်းပဲလှောက်ရှာလာအောင်ဝါယောကလည်းပဲအဲ့ဒီမှာတွန်းကန်ပြီးတယ်အဲဒီဇောကလည်းပဲအပူပေးလိုက်တယ်ဟုတ်လားအဲ့ဒီအချိန်ကကျတော့သွားလာခြင်းလှူရှာခြင်းထိန်ခြင်းထချင်းအကြောင်းပေါင်းများစွာပေါင်းစားနေမှသွားခြင်းဆိုတဲ့ကိစ္စတစ်ခုကိုပြုလုပ်ဆောင်ရလို့ရတာတည်တည်ချာချာလေးစဉ်းစားကြည့်ဦးစင်းကနေပြီးတော့အစာဝဲပေါ်ပေးနိုင်တဲ့အချိန်ရှိလို့နော်အဲ့ဆိုခန္ဓာကြီးနဲ့ဘာနဲ့တူတာလဲစေယုံနဲ့စေယုံနဲ့လို့ပြောတော့ဟုတ်ကိုရီးယားနဲ့လူလူကြီးတယောက်ကနေမိမမရှိဘဲနဲ့နေတာ။နောက်သူအိမ်တော်အန်တချင်းနဲ့စိတ်ပေါက်လာတဲ့အခါကျတော့မိမကြီးကလှုပ်ရှုပ်တယ်ကွာဆိုဘာလို့ဆက်ရောက်ကိုဖန်တီးတာ။ဆက်ရောက်ကအဲ့ဒီမှာ20နဲ့8နဲ့ရှိတဲ့အမျိုးသမီးဂျပန်အမျိုးသမီးပုံစံဖန်တီးလိုက်တာ။ဖန်တီးလိုက်ပြီးတော့အတွင်းထဲမှာဆက်မှုကရိယာတစားပလာတဲ့အကုန်လုံးထက်သွင်းအပံကိုဖြစ်ပေါ်ဆက်စီတတ်တဲ့စကလုံးကလည်းအလုံးကြီးပေါင်းနှစ်ပေါင်းလောက်ထည့်ထားတာအဲ့ဒီနှစ်ပေါင်းလောက်ထည့်ပြီးတော့အဲ့ဒီအချိန်မှာသူဘက်ထရီသွင်းပြီးတော့နေစင်နဲ့အမြအလုံးလောက်ထိန်းထားတာသူယုံသွားတော့မယ်ဆိုရင်အိမ်မှာအဲ့ဒီမှာအဲ့ဒီဆက်ယုံမလေးကိုမလုပ်လဲဓမြစ်စီလက်ခဲဘယ်အချိန်မှဓမြစ်စီလက်ဘယ်အချိန်မှကြမ်းတိုက်ပေအချိန်မှကြတော့အဲ့ဒီမှာဥခွဲပကံစေးပေအချိန်မှထမင်းချက်နေလေမှဟိုဒီဗီဒီယိုအင်တာနက်တို့ကနေပြီးတော့မှအတန်လွဲ့တဲ့အခါကျတော့အဲ့ဒီခွေလေးတွေဘာတွေပဲအချိန်မှဂူထားပေးဆိုပြီးတော့ခလုတ်လိုက်ထားတာခလုတ်လိုက်ထားတော့သူ့အချိန်ကိုက်အချိန်ကိုက်အချိန်ကိုက်လောက်ထားတဲ့အချိန်ကကျတော့တနေ့လုံးပဲအဲ့ဒီစက်ယုံမာလေးဟာဓမီစီလဲလဲဂျမ်းတိုက်လိုက်ဒီလိုလုပ်နေတာပဲနော်ညခင်းကျတော့အဲ့ဒီမှာညခင်းကျတော့ပြန်လာတယ်သူ့ဟိုသူပိုင်ရှင်ပြန်လာတဲ့အခါကျတော့လက်ဆွဲပြီးနောက်ဆက်ဗရီပေါ့ပါညာပေါ့မလုံးလို့လက်ဆဲနောက်ဆက်တာအဲ့ဒါအမဘမလို့ပြောနေကူကူပြန်လာပြီဘာဘာကြံကြပေါ့ကစေယုံစေယုံလူလားစေယုံလားအဲ့ဒါအဲ့ဒီစေယုံကြီးဟာလူလိုသွားတာလာတာထိုင်နာထတာစားတာတော်တာပြောတာဆိုတာအောင်ဟာအတွင်းထဲကရိယာပစ္စည်းတွေတော်တော်များများပေါင်းစားထားတာနော်အဲ့ချင်းကျမှသူ့အချင်းကဲသူ့အချင်းကဲသူ့အချင်းကဲအလုံးလုံးနေချတာပေါ့ဒီဒုက္ခနာကိုလည်းပဲအဲ့ဒီပဲအဲ့ဒီတိုင်းတိုင်းပဲအပြင်ကနေပြီးတော့မှအဆင်းနဲ့အပန်းနဲ့အဲအဆင်းနဲ့အပန်းနဲ့အနှံ့နဲ့အရတာပဲ
အထီးတွေ့တယ်အဲ့ဒီအထီးတွေ့ဇာတ်လေးတွေလာရောက်ပြီးတော့မှဒိတ်ခိုက်လိုက်ဒိတ်တိုက်ခိုက်လိုက်ဒိတ်တံပြန်တဲ့ရောက်မှုစွမ်းအားဖြင့်လောက်ရှားလာကြတာအတင်းတင်းကစောစိတ်ကြလေစောစိတ်တွေကနေပြီးလောက်ရှားပြီးတော့ပြောချင်းပြောချင်းဖြစ်လာတဲ့ဆိုချင်းဆိုချင်းဖြစ်လာတဲ့ထိုင်ချင်းထားချင်းသွားချင်းလာချင်းစားချင်းတော့ချင်းအိုက်ချင်းလျောင်းချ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 င်းဖြစ်လာတယ်ပေါ့အဲ့ဒီချင်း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 ကဘယ်သူတုံးဆိုဝိညာဉ်နဲ့ခန္ဓာဘာခန္ဓာသင်္ခါရတဲ့ခန္ဓာဘာခန္ဓာပါလဲဗျသင်္ခါရတဲ့ခန္ဓာဆိုတာစေတနာကိုပြောတာစေတနာဆိုတာစိုးစိတ်ကိုပြောတာပါပဲအဲ့ဒီစိုးစိတ်ကနေပြီးတော့အပြင်ကအာယုံလေးတွေတက်ခတ်တက်ခတ်လိုက်တဲ့အချိန်မှာအတွင်ထဲကနေပြီးစိုးစိတ်ကနေပြီးတော့တံပြန်သက်ရောက်မှုစွမ်းအားနဲ့တုံးထိုးတယ်လှောက်ရှားနေရုံကနေအဲ့ဒါလိုဖြစ်လာရောက်ပြီတော့အဲ့ဒီအချိန်ကကြမှာသွားချင်းလာချင်းထိန်ချင်းထားချင်းအမှုကိစ္စတွေကိုဒီလိုဖြစ်ပေါ်လာတယ်ဒါကဘယ်ဒုက္ခတွေကမသိကြတော့အတွင်းတဲ့ကသူကရိယာတစားပလာပြည့်စည်ကိုတစ်ခုစီမမြင်ကြတော့ငါသူတစ်ပတ်ယောက်ချမိမ့်မှလို့ထင်ကြတာပေါ့တကယ်တော့ငါသူတစ်ပတ်ယောက်ချမိမ့်မှလားစေရုပ်လို့အသေးကြီးလားစေရောက်ကဟုတ်မဟုတ်ဆိုပဲဒီတော့ဖြောင်းအကုန်လုံးပုံလဲသွားတာလေဘာမှလုံးနေလဲစွာမရှိတော့တူလည်းပဲသူနိတိဆိုပဲအစာဟာရပေါ်မှာတပ်ပေတတ်တာအဟာရထီတိကဆိုတဲ့အတိုင်းအဟာရပေါ်မှာမိတီပြီးတော့နေရတာပဲအဟာရတစ်ခုချုပ်ရင်းသွားရင်လည်းသေတာပဲနောက်ပြီးတော့ကံကချုပ်ရင်းသွားရင်လည်းသေတာပဲပုတုကနေဖောက်ပြန်ပျက်စီးသွားရင်လည်းသေတာပဲတို့အကြောင်းထောက်ပါနေကဘာ၄လဲဆိုကံစိတ်ကုတုခါရပြောစမ်းပါတယ်လို့တလောပဲပြောလို့ရတယ်ဗျာအဲ့ဒီမှာအချိန်ကလဲကောက်သွားတယ်အဲ့တော့ယောဂီသူတော်ကောင်းအပေါင်းတို့အနေအချင်းအခုမိမိတို့သိရှိနေတဲ့ခန္ဓာအရှင်လားအပေလားဒါဖြင့်သွားလို့သာလာလို့ထိုင်လို့ထားလို့ရနေတာကဘာလို့လို့သွားလို့လာလို့ထိုင်လို့ထားလို့ရနေတယ်လဲဆိုအကြောင်းပေါင်းများစွာပေါင်းစပ်ထားလို့ပြောစမ်းပါလေတော့အကြောင်းလေအကြောင်းလေအများကြီးကျိုးမစွန်းအသေးစိတ်ကျိုးမရဒေါတော်ကပြောယူလာမှာအဲ့ဒါဒီဦးဇင်းတို့ပြောချင်တဲ့အချိန်မရအောင်နော်ဒါကြောင့်မလို့အဲ့ဒီအကြောင်းပေါင်းများစွာညစွာပေါင်းစပ်ထားတဲ့အရာကိုတေချာလေးတွေမြင်အောင်ကြည့်စဉ္ညာလျှောက်တဲ့အချိန်မှာစဉ္ညာလျှောက်တဲ့အချိန်မှာကြည့်ပေါ့ခြေတော်လေးတွေကြွားလာကြွားချင်တဲ့စိတ်လေးတွေမရှိဘူးလားကြွားချင်းနဲ့စိတ်ကြောင့်မလုံနေတာလဲကြွားချင်းဆိုတာဖြစ်ပေါ်လာတာလေကြွားချင်းနဲ့စိတ်ကနေပြီးတော့ဘသူသွားပြီးတော့တွန်းထုံလုံးဆောင်လိုက်တယ်လဲဒီစောကသွားပြီးတော့တွန်းထုံလုံးဆောင်လိုက်တာဘယ်ဟုတ်လဲဒီစောတက်အဲ့ဒီဒီစောရဲ့အပူမွေးလေးတွေရှိနေအဲ့ဒီအချိန်ကျတော့ဘောချင်းဆိုတာမဖြစ်လာဘူးလားအဲဒါကြောင့်ချေကြွားကိုကိုကဲခတ်ကြည့်ပေါ့ပေါ်နေတာလေးတွေအကဲခတ်ကြည့်လိုက်တဲ့အခါကျတော့အဲ့ဒီပေါ်နေတာလေးကငါလားသူလားယောက်ျားမိန်းမလားပေါ်တာပါလေလားပေါ်တာကဘသူတော့ဒေဇောပေါ်တာကဘသူတော့အဲ့ဒီကနေပြီးတော့ဒီလိုတွန်းထိုးလုံဆော်ခြင်းနဲ့စိတ်တွေတလန်းလန်းခြင်းနဲ့စိတ်မပေါ်လာဘူးလားပေါ်လာတဲ့အချိန်ကျတော့အဲ့ဒီစိုးစိတ်ကနေပြီးတော့တွန်းထိုးလုံဆော်လိုက်တာယောဂီတို့ဘာလို့တော့ပြီးတော့တွန်းထိုးလုံဆော်လိုက်တယ်လဲဆိုတဲ့အချိန်ကကျတော့ဝါယောကိုဝါယောလေးတက်ပရမတ်ကိုသွားပြီးတော့တွန်းထိုးလုံဆော်လိုက်တဲ့အချိန်ကကျတော့တွန်းမသွားဘူးလားတွန်းပါတာငာလားသူလားစော့စိတ်လားလှုပ်ရှားနေတာငာလားသူလားဝါယောလားရှင်းအောင်လှုပ်ရှားအရေးကြီးလုံးလို့နော်ဒါမသိလို့မဖြစ်ဘူးနောက်ပြီးတော့ခြေထောက်လေးတွေကျချင်တဲ့စိတ်လေးတွေဖြစ်လာဖြစ်လာတဲ့အချိန်ကျလိုက်တယ်ကျတဲ့အခါကျတော့အဲ့ဒီမှာပေါ်သလားလေးသလားလေးတာဘာကြောင့်လေးတယ်လဲဆိုအာဘောရေတတ်ကြောင့်ဘာကြောင့်လဲအဲ့ဒီအာဘောရေတတ်လေးနေတာကြီးကငာလားသူလားအာဘောလားအာဘောပေါ့အာဘောဆိုတာအဲ့ဒီသူ့သဘောဘယ်လိုရှိတာလဲလေးချင်းသဘောရှိထိလိုက်တဲ့အခါကျတော့ထိတဲ့ခြေထောက်လေးတွေနဲ့ထိလိုက်တဲ့အခါကျတော့သတိအသေးခါကြည့်လိုက်ပေါ့ထိတာလေးလေးပြီးပေါင်းလားအဲ့တိသွားတဲ့ဟာအဲ့ဒီသဘောလေးတွေထိထိပြီးတော့ထိနေတာဘာလို့လဲပထဝီချင်းထိနေတာပြောစမ်းပါတယ်တော့ပထဝီအချင်းချင်းထိနေတာနော်ပထဝီအချင်းချင်းထိနေတဲ့အချိန်ကကြတော့အဲ့ဒီပထဝီရဲ့သဘောလက္ခဏာလေးတွေကိုမိမိအနေအချင်းထိသွားအဲ့ဒါလေထိတာငါလား
သူလားအဲ့ဒါဆိုဘယ်သူတော့ထိတာပဲဟောထိတာဗါတယ်တော့ထိတာကိုသိတာကနန်းပြောစမ်းဗါတယ်တော့ထိတာကိုသိတာထိတာကရောက်သိတာကနန်းပြောစမ်းဗါတယ်တော့ကြွချင်တာကရောက်ကြွတာကနန်းလမ်းချင်တာကရောက်လမ်းတာကနန်းဩတွန်းထိုးလုံးဆောင်နေတဲ့သဘောပြောတာနော်ဟမ်เออเอลูเอลูพอบินั่นตัวเยซูเนี่ยบ่เนาะมานี่เลยครับมานี่เลยครับพอบิไอ้นี่มาบาลงแล้วဆိုတော့ချင်းဒီจั่วချင်းเนี่ยไส้ลิ้นนี่ปอนๆနေတာပါလေတော့นั่นနောက်ပြီးတော့จั่วๆနေတာကยုံนั่นยုံပေါ့နောက်ပြီးတော့ลั่นချင်းနေတာကပါလေတော့นั่นลั่นตั้วနေတာကตုံทุลงสอตั้วနေတဲ့ตบอลิ้นนี่ကยုံနောက်ပြီးတော့မှအောက်ကိုခြားချင်တဲ့စိတ်လေးတွေပေါ်လာတာကနာခြားခြားကြောင်ခြားသွားတာကရုပ်ပဲပေါ့ပြီးတဲ့အချိန်ကကြတော့ထိနေတာကရုပ်ထိနေတာကရုပ်ထိလို့သိလာတာကနာအဲကြတော့ပြုံးတာဖြစ်သွားခဲ့တယ်နော်အဲ့ဒါလည်းကောင်းပါလေနော်ဆိုပုံသေးမှထားအဲ့ဒါမရှင်းလို့ရှင်းမလားမိမိကိုယ်ကိုမိမိပြန်ပြီးတော့စူးစမ်းပြီးတော့အကက်ခါပြီးတော့ရုံနဲ့နာမတပါအချမ်းပါရှိတော့ဘာမှမရှိဘူးပဲရုံနဲ့နာနာနဲ့ရုပ်ပဲရှိတာပဲအဲ့ဒါကိုမရှိလို့အဟုတ်ထင်ပြီးတော့သူ့တွေကဆုပ်ဆက်ခံနေလိုက်တာပြညာနဲ့ဒိဋ္ဌိကလို့ဘာကြောင့်ဆုပ်ဆက်ခံနေတာလဲဒိဋ္ဌိနဲ့ပြညာကလည်းနောက်ဆက်နေတာအဲ့ဒီဒိဋ္ဌိပြညာတွေကနော်အဲ့တော့ဒိဋ္ဌိနဲ့ပြညာကိုမလုပ်လဲဆိုရင်ဖယ်ခွာပြီးတော့မှပရမတ်ကိုမြင်အောင်ကြည့်ရမှာကျောင်းသားမတယ်လို့တိုက်တင်ပြင်းတာကိုဒီနေ့ကြတော့အဲ့ဒီမှာအဲ့ဒါလို့ ਧੀ သွားပြီးတဲ့အချိန်ကကြတော့ဘဒူဝီတေဇောဝါရောအာဘောလေးတွေအကုန်လုံးပြောပြီးပြီးအသေးစိတ်အသေးစိတ်ပြည့်ပြည့်ဖြစ်တော့အကုန်လုံးပေါင်းချုပ်ပြီးတော့မှလှူရှားနေတာဘာမှန်သမျှဟာပါတယ်တော့ယုတ်ဘုရားနာယုတ်ရှိတဲ့လှူရှားနေတာမှန်သမျှယုတ်ဘူတာလည်းပဲပါတယ်တော့ယုတ်ဤတာလည်းပါတယ်တော့ယုတ်နောက်ပြီးတော့တောင်းတင်းတာလည်းပါတယ်တော့ယုတ်နောက်ပြီးတော့ဟောပေါ့ပြနေတဲ့ဟောပြောင်းလဲနေတာလဲဗါလေတော့ရောက်အဲ့ဒီရောက်ဆိုတဲ့စကလုံးတစ်လုံးဝဲမှလိုက်တော့နော်အသေးစိတ်ဖွဲ့ပြီးပြီဒီဟာအသေးစိတ်ဖွဲ့ပြီးတော့ပြန်ပြီးတော့ပေါင်းချုံသွားမယ်ပေါင်းချုံပြီးတော့တစ်ခါပြန်ကြအသေးစိတ်ကြောင့်ဖွဲ့ကြည့်ရဒီလိုလောက်ပေါ့တရားရှိတဲ့အချိန်ကမှလည်းပဲဟိုနာကနေရွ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 ဆိုဟာပြောင်းလဲသွားတယ်ရုပ်ရုပ်လို့ရှူရမှာလားပြောင်းလဲနေလို့ရှူရမှာလားเออโอ้ดีนะมันแค่กะบอลล่ะนี่ดิซินซ่าหางานี่ส่งออนไลน์บลูไล่ออกมาแล้วดีตะคู่มาส่งได้เนาะตะคู่ไม่ชูเลยเนาะช็อตปုံเล่มเอตะคู่บอลไลน์บอลไอ้หางานี่ซ่าหางานี่ส่งได้อะอะทิไลน์ไม่ส่งได้เนาะตะคู่ไม่ชูเนี่ยอะลูโหลุบดีลุบส่งไม่ลุบเนี่ยเนนุขันธามาอะคู่ฉิ่งบอลนี่ล่ะตะคู่แท้ไม่หอบกามาติไม่ရှိแต่ไซเนี่ยជីနေတာဖြစ်တယ်ဘယ်ဘောရန်ပေါ်နေတာအများကြီးပဲตะคู่ล่ะအများကြီးล่ะအများကြီးကိုလိုက်ရှူရမှာငါတခုပဲတည်နေနေရှူရမှာရှူတဲ့အချိန်ပထဝီအာဘောတည်သွားလို့လောက်ရမှာလောင်းပြောင်းလဲနေတယ်လိုပဲတည်ရတော့မှာယုတ်လို့ဓလုံးတည်းပဲနားလဲတော့ယုတ်ဆိုတာဘာသဘောရှိတာလဲပြောင်းလဲခြင်းကိုအော်ပြောင်းလဲဖတ်ပြန်ပြီနောက်တစ်ခုပေါ်လာတယ်ဂျင်းဂျင်းဂျင်းနဲ့ပုံပြောက်ပါဟာပြောင်းလဲဖတ်ပြန်ပြီဟုတ်လားနောက်တစ်ခုကြည့်လိုက်ကြည့်လိုက်ကြည့်လိုက်ပြီးတော့ပြောင်းလဲဖတ်ပြန်ပြီဘူရာနဲ့ပုံဆုံးသွားရင်တီးချင်းဆိုတဲ့ဟာမပြောင်းလဲပါဘူးလားပြောင်းလဲသွားတယ်လို့တလုံးသားလည်းပြီးတာပဲရတ္တနဲ့လှူရှားနေတာကိုကြည့်ပြီးလှူရှားတာပုံဆုံးသွားရင်ရတ္တမှားတာဖြစ်သွားတယ်မလားဒါဆိုရင်ပြောင်းလဲပါဘူးလားပြောင်းလဲသွားတာလားအပြောင်းလဲသွားလို့ရောက်လို့ခေါ်တာပေါ့နောက်တစ်ခါတည်းတောင်းတင်းနေတယ်တောင်းတင်းနေတဲ့ဟာကြည့်ကြည့်နဲ့ဖဲရနဲ့မကျဲပါဘူးလားဒါဆိုရင်မပြောင်းလဲပါဘူးလားပြောင်းလဲသွားတာလားပြောင်းလဲသွားလို့ဘာလို့ခေါ်ရောဒါမဲ့ရုပ်ရုပ်သွားရှူရမှာလားပြောင်းလဲတာသိအောင်လုပ်ရမှာလားအဲ့ဒီနေမဲ့ဆက်လက်ပြီးတော့ရှူဖို့ပေါင်းများအထောက်ကြပါစို့အထောက်နေတဲ့လည်းပဲမိမိတို့ရဲ့ခန္ဓာနှံရုပ်ကိုခွဲခြားပြီးမြင်ပြီးတော့ဤဒီကရုပ်တရားဤဒီကနံတရားလို့ခွဲခွဲပြားပြားခွဲခြားရှုနေပြီးတဲ့နောက်ရုပ်တရားရဲ့ပရမတ်သဘောတရားတွေကိုအိဋ္ဌာဒုက္ခအနတ္တလို့လက္ခဏာထင်အောင်ဖြင့်သမာဓိဋ္ဌိအမြင်ညာညာအမြင်နဲ့ကြည့်ပြီးတော့သမာဓိဋ္ဌိအမြင်ညာနဲ့ကြည့်ပြီးတော့မှဤခန္ဓာ၅ပါးဒုက္ခဆိုတဲ့သဘောတရားရဲ့အပေါ်မှာပူလောင်ရှုပ်ထွေးနေတတ်တဲ့ကိလေသာလို့ဆိုရတဲ့ထုံမပြတို့ကိုသမာဓိဋ္ဌိညာအမြင်အတိတို့ချင်း
ဖယ်ရှားဖြည့်ရှင်းလွတ်လပ်ငြိမ်းချမ်းခြင်းစီတို့မရောက်ရောက်အောင်ဆွဲလုံးလာဝိရိယတို့ဖြင့်စူးစူးစိတ်စိတ်ဆွဲဆွဲမြဲမြဲထက်ထက်သန်သန်တွတ်တွတ်တွတ်နုံနုံကြကြအာဘတရားကြံ့ကြံကြူစာပွားများအာထုတ်နိုင်ကြပါစေကုန်သတည်း